ก็จะมาอย่างนี้แต่ซาจาก่อนเนาะซาบังโหซาหายะเลยก็เลยจะติดด้วยไอ้นั่นซาเนาะเวทีจะชวนเนาะเวลาชาตัวมายาวเวลายาวอย่างเดียวเอาทุกอย่างไปนี่ไม่ซาแกโหมันไม่เก่งบ่จํานวนเท่ามากูจํานวนว่าซาที่เต็นนั้นน่ะซาไม่ผิดผมโหเอ๊ะเพราะอีซีเวตัวเราซาไม่ผิดจํานวนอยู่ที่ชุชิเลย ดอรูบีรู้ว่าสุดพี่เจเนเนี่ยเออเสียเราอุตส่าห์กันแล้วเลยเปลี่ยวว่ามาเราพี่เจเนเนี่ยรู้สิรู้สิเลยพี่รู้อยากไปเลยคู่เวชีอะไรจํานวนว่าซามเวลกูโอเรียนเต็ดลงไปแล้วมันเต็นแล้วจ้ะพี่ไม่รู้สวยเนาะไอ้ดอกเคลาดเนี่ยมีพี่ซาวมีวีวีอะไรอยู่ดีกว่าอุตส่าห์ไปดูดีกว่าไม่รู้ชื่อยาไม่ถูกแต่พี่เนี่ยเราเจเนเนี่ยอะไรอยู่แอดไวซ์เนี่ยเราไม่จําเป็นต้องรู้ แต่พี่ราพี่มาสามวันกูพี่แม่สูรุษเนาะมีเนี่ยมีคนนี่แต่บอลอยู่ที่เออพี่แม่ดูในชีวิตจังหวะพี่ว่ามันจังหวะสนิทกันจังหวะพี่กูไม่แน่พี่แม่เพราะจะแน่สังหารพี่รู้สิจังหวะเนี่ยพี่ตระหนักเนี่ยแต่จังหวะมีคนตะกุ้งเมย์ยิ่งตุ้งตัวพี่ไล่เดาจังแต่เส้นตรงเส้นเป็นยังเส้นสายอุปมาพี่จังหวะอภิธรรมมาอันลุลุลุไม่เอาดามีดาวเวพี่ ปูเลยพี่รู้ไม่เอาช่อเลยพี่รู้ปูพี่ช่อพี่แหละมันเบี้ยวเราอุ้มมาเป็นดอนนู่นจนน้ำไม่ได้ยูเนตมีเนี่ยได้แค่ซีดวงมาละจนน้ำไม่ได้ชิ้นชิ้นเลยซีดวงมาละตัวเป็นลูกพี่เลยสิหรอเวลาแม่เปลี่ยวเดี๋ยวเรื่องลีมูรีจะมาต้องเยอะเด็ดไม่มาไม่ได้จ้ะซีดวงมาละว่าแม่มาตัวทำไม่ดีชิ้นมันเช่นซีดาบาร์ลาเด็ดเวลาแม่ต้องเยอะดอนที่ได้มาตัวเป็นลูกดวงมาเลยเอร่างเอาเงาเปลี่ยนไปหรอกองคุณรู้ว่าอะไรลูกพ
ซาบีเวลาซะจม้ารัวมุ่งหิงกะเฉ็ดเมี้รากะลั่นซาบีเวลาซะเมี้ราตัวผีไล่ลุษิงจม้ารัวมุ่งหิงกะเฉ็ดเลยซะจนเราอ่ะซินซ่าอ๋อมุ่งหิงกะเฉ็ดเออแผ่นดากะดิ तू อ่ะเบรมะโดได้ไม่ผิดเพราะฉะนั้นอเมยเนี่ยตัวเนี่ยสึกาပြောหิงซินซ่าก็เลยไม่มั่นเนี่ยสึกาပြောมาตึกปုံเราฉอกเลยเออสึกาทูโลเนี่ยชินๆပြောมาเดี๋ยวไอ้พวกอ่ะซินล่ะพี่รู้สึกฉะนั้นอย่างน้อยอ่ะตัวรู้สึกฮัลโหลอู้ฮัลโหลไม่ขอเราฮายเว้ยบอลเออสึกาก็ไม่บอลแล้วก็จะไม่จำนานแล้วไม่เกี่ยวนะไม่เลยตัวเมียเองถ้ากูเมียมาซื้อตัวมันล้าส่วนมาตัวบ่าวตัวไปทำไปพี่อ่ะพี่ก็มาตัวทำเมียไปบ้านเรามาตัวอะไรสุรมาโมยโมยอ่ะทุกพี่อ่ะแล้วกูว่า advanced พี่รู้ตัวพี่ไรเองซาพี่ได้รู้มาใจตัวแล้วตอนนู้นพี่จะน่าเบื่อยูว่ากงฟูเนี่ยจังแม่พี่ค่ะแม่พี่ได้แล้วก็จ้าละโยนเนี่ยจ้าผมถึงได้มาจ้าครับเออแล้วสามัคคีเนาะไอ้ห่านี่เป็นบ้ามาอโปรีอยู่นี่แล้วไม่ลงเนี่ยตัวอโปรูสูนี่แล้วไม่แจกไอ้ตีจาไปขึ้นได้เนี่ยไอ้ล่ะโซดีอีซิออกเออไอ้ล่ะนี่เป็นเจ้าเทคนิคอ่ะတော့ token ละเตียนซาวคลิปတော့ဝင်ပြီးတော့ဖတ်ပါဆိုကျွန်တော်အဲ့ဒါကိုကျွန်တော်ပြောခြင်းတော့တခြားတော့ဘာမှအတိပဲဟိုဟာတိတ်ပြီးတော့ advice မရှိပါဘူးအဲ့ဒီမင်းမေးတာပဲပြေးပြီးကျမှာမှတိတိချစ်တာပဲအဲ့ဒါလိုဟိုနေ20 30စဉ်းစားရတဲ့ဟာမျိုးဆိုလို့ရှိရင်ตัวแลมขับกระทําไม่ได้เดี๋ยวเบรนหรืออลุลุไข่โอเคโอเคไม่ได้เราห้ามมาด่าซาวนี่น่ะมาด่าดีไม่กล้าช้องแม้มาเบลูนี่แหละสุดีโลบาเว้ยดิโลบาเว้ยมันเนี่ยตัวเบลูนี่แหละอันนี้หาซินแล้วเนี่ยกูเนี่ยเบลูอ่ะโอเคแล้วตัวเนี่ยสึกาပြောတာบ่ได้เนี่ยโอเคบ่ได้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 บ่เนี่ยเปียวบ่อ๋อเอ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 อเ
เราจะรู้ว่าปีว่านาตาบ้านดังนี้ล่ะว่าจะดึงมาเสร็จแล้วเสร็จแล้วนะครับดีอะไรอะไรจริงๆเนี่ยอาตุเด็กขาดกันโอ้โหที่นิวซีแลนด์ที่อาดูลูกที่อาเรวิบัตินันนี่วิบัติตุกเป็กกี้จ้าแม่ดังโอ้ยยี่ชิบะเอ๋แกราวิโดกินมาเลยแต่ถ้าการจริงๆว่าที่มุกอีชาที่อาตุลูกเองเอริเฉลี่ยเนี่ยก็จะเชื่อมาหกจะเชื่อมจริงๆว่าด้วยมาสิบโอ้เอราวิโดมาตุกเป็กขาดลูกเองจริงๆว่าเอริมาที่อาไม่เจ็บแค่เนี่ยแลนด์เวิร์ดกว่าเสียอะไรอัดลงในลูชิ่งสมาธิที่กล้องอะไรขาดจารู้เลยโอบาดาสุดเลยไอ้ยองอันนี้นี่มีด้านไหนเออเต็งที่เราพูดกับโอ้เสียอะไรสมาธิสมาธิกล้องอะไรลูชิ่งเลยแต่การเรียนมีสิ่งเดียวไม่ได้ลูชิ่งการเรียนสิ่งนี้จะเล็กขนาดอาจารย์เรียนเล็กขนาดจะรู้รู้ลิขิตอะไรขาดจารู้กูสิจะมาฮะงาดอโตด้านไปเป็นเอาหนี้หนี้โอ้กันหนี้มีบริเออเซ็งเขียนด้านลูชิ่งเออว่าก็เขียนจีด้านเรื่องโรตียามาแจกก่อนเออเรื่องนี้ก็ไม่คุ้มสิแต่หาบ้ามามาบอกดูเตียอาทุกแต่ดูดีมาคุ้มสิยามเองแต่ธรรมดาเป็นส่วนนี้เลยที่ชาวบ้านเออที่อะไรโอ้บ้านเลยที่ชาวเมย์เนี่ยเล่นแท้ดีเนี่ยเนี่ยเล่นกวนละกันกวนละรบ้าเว็บจะกูสาบแต่เว็บที่เป็นพิวรัสเลยกูงงว่าลูกเอ็งกูตีน้าเลยแต่เด็กที่เนี่ยเลยชิลาบาลีปีที่รบ้าที่ดีแต่ก็เสร็จตั้งแต่เด็กๆเลยนะลาบาดีเนี่ยนะเสียเงินได้แล้วเราความยอดชิ้นมุขชิ้นอะไรขาดอดีตมาขาดสุดสิ่งอะไรแบบปั้นชาอะไรงาตียาวเราอัดตัวมางาดงเดรียมันเนี่ยสุดกูว่ากูเลยตีลาบาดีเนี่ยตุกขาดชันตามุขสุดสิ่งเนี่ยเดี๋ยวดูจันทร์รุ่งไม่สวยเดียวเลยแต่เราดูเดียร์อัดตัวชมลีจันทร์สิ่งเดียร์ลิมยี่บีก้อนนี่ละเนี่ยว่าอะไรลูกไม่ชินลูกไม่พอกูอะไรลูกชอบดีอะไรไอ้ยิ่งแต่พี่ดอกก็ฉันนั่นนี่เดือดสุดก็ได้ไกลกันทุกข์ไปคนเดียวไอ้ที่หาวไม่พอกูส่วนไอ้ลูกไม่รู้จักลูกเสียงไอ้ที่มาเนี่ยตัวยัดมาได้ไหมอะไรลูกจะรอดที่ทำไหมทุกข์ฉันได้เป็กกะหาพี่ตัวลาวิธีเนี่ยสุดแรกเด็กเบก้ามาเป็กกะหาเนี่ยวิธีอันนี้ดูรูปแบบอะไรอะไรอะไรฉันรู้โอราบดามาสรุปนี่ก็ทำไมไม่ชัวร์อันนี้จันทร์รูปีท่าเกิดสาวที่เรามาวุริยาเดฟเนชั่นเลยจันทร์ว่าเดี๋ยวเราจันทร์ลอยเอาลูกจันทร์มาเต็มที่เลยสิเลยวุริยาสุราว่าลงเงยยากเอาเงยยับเล็กจันทร์วิ่งเลยนี่แต่วิสุราก็ทุจริตปุ๊บเลยโอ้ทุจริตเย็นเนี่ยปุ๊บเลยทุจริตเย็นเนี่ยโอ้ดีมากทุจริตเย็นเนี่ยปุ๊บเลยเย็นให้มุมสีดอกจูซังอัตม์เออจันทร์รู้สัมผัสเป็นลิสต์ตรงกาที่เรามาชิลเลยเออเล็กโอ้ยนว่าจันทร์รู้ยี่ปัจจุบันไม่ตัวได้ยี่ไม่ได้ไอ้ที่มาตาบิดาเออเย็นยังมุ่งชิลเลยวุริยาสุรากะแต่แกก็ขายไม่ได้โอ้เออวุริยาเออสุราว่าเอ้ยยังเราปัจจุบันมา definition เลยเนี่ยที่จะมาส่วนไอ้ที่มาปานเนี่ยสกัดลงเรื่อยๆไปอยู่บิดาไม่ตัวมาส่วนเต็มด้วยละเออวุริยาสุราวิเย่วิสุราทุจริตผู้จะเย็นเย็นเนี่ยปกติเย็นเย็นยังไม่มีสิ่งใดอาชุดดูริยาลูกคนจะเตรียมอาชุดดูเช่นเตรียมยาวว่าอริฮันจะยึดชีวาเนี่ยเราเป็นกษัตริย์สุราเนี่ยไอ้เป็นกษัตริย์สุราไอ้บริยามาจันทร์ราคาพิโอบุบาเนี่ยบริยามาตัวเล็กขนาดตรงบาสิเดลจันทร์โอพิโอเกเรเนี่ยบริยามาอุบัติสัมปนาสุราเข้าปานเนี่ยจันทร์มามีลาบจันทร์เตยลิตรเนี่ยยังเลี้ยงเราไม่สูญเสียวันเนี่ยท่อมลาติดตาเนี่ยท่อมลาตันเจ้าเนี่ยท่อมลาจันทร์พิโอเกเรเนี่ยเราวันนี้เท่าดังกันอุบัติการเท่าทาร์เรเราไปรู้การจันทร์รอบมาสุดเช่นอัพโพลิซ่าอัพเลฟินส์อะไรค่ะเรอุปยุจามาต้องสุดว่าเทศน์ติดตาลีอาผู้กองเนติดตาเทศน์ตันไดโนอุกันว่าผู้ขันเนี่ยสุดจันทร์ว่าเรามาเย็นว่าเกี่ยวดีเลยโอซาโนซัสเทนส์อะไรเนี่ยเอสยูเอสอะเราด่าสปอร์ตโลกเนี่ยแล้วก็อัพเลฟินส์โลกเนี่ยอัพโพลิซ์โลกเนี่ยแล้วก็เราจันทร์ซัสเทนส์โลกทาร์เรสุดดีฮาลีกับวุริยาเล็กน่ะดาริยาโรจันโรโอ้บูตุรานีเนี่ยบ้าวุริยาสุรากับจันโรเปโรมาเย็นยังมุ่งชีพเนี่ยโคโลเจเนี่ยปั้นเนี่ยของจ้องอ๋อมีเรื่องดุกว่าเลยอาทงวุริยาลูกคนอ่ะบ่แต่สุจันโรว่าอะไรวุริยาสุรากับโตดาปันที่แม่กูย่าอ๋องดูเมลูกเสกไม่ทันเองจูซาโรจูซาวิลูกจูย่าทำไม่ย่าเราไม่พิลเล่นไอ้เนี่ยมาเลยจันโรดูว่าเลยจันโรอะไรข้าจันโตดาปันเต็มที่ตัวเราเต็มที่ชนะไปสุดสุดแล้วพี่เนี่ยอะไรอัตตาที่ดีเว้นตัวเราคู่แบบกูเต็มใจตัวเราเดี๋ยวมาเจอกันเนี่ยเรื่องนิวทรอนในท้องจะนวดเชียร์
โตดาปันกาตุปารมีပြည့်လာလို့ရှင်တော့ငါရမှာပဲငါအလုတ်ကကြိုးစားအားထုတ်ဖို့ဝိရိယပဲအရေးကြီးတာဒါလေးပဲအဲ့ဒါဆိုရင်ကိုကတိတ်လိုချင်တာလည်းမဟုတ်ဘူးမလိုချင်တာလည်းမဟုတ်ဘူးအဲအဲ့ဒါလိုနေတတ်ထိုင်တတ်မှာအဲ့တော့ဝိရိယရဲ့အတိတ်ပဲကအဲ့ထမှာကျွန်တော်ပက်ကဟာဆိုတော့ပါတယ်လေပက်ကဆိုတော့ upholding လုပ်ထားဆိုတော့ဒါကတော့ဟိုမြတ်စွာဘုရားကလူတွေကိုပို့ပြီးတော့အတိတ်ပဲပေါက်စေခြင်းလို့ဘောဟာရတွေအစ်စ်တုံးထားတာပါတကယ်တမ်းကျတော့ပက်ကဟာဆိုတော့ဝိရိယပါတတိကောင်းတာဥပဌာနာအဲ့ဒါဥပဌာနာဆိုတော့အဲ့ဒါလေးကကျွန်တော်တို့ကတခါမှမကြားဘူးအဲ့ဒီဝေါဟာရလေးကလေအဲ့ဒီပါဌာနာဆိုတာလေးကတော့ဘုရားမေရှုလို့ရေးရင်လည်းရေးထားပါကျွန်တော်မှတ်ပြီးတော့ပြောရမယ်ပြန်ပြီးတော့ရေးချင်တယ်ဥပဌာနာဆိုတာဥပဌာနာဥပဌာဒီဥပဌာနာရတော့အတိတ်ကနှစ်မျိုးရှိပါတယ်တဲ့နံပါတ်၁ကကျွန်တော်အလုံးအကျွေးပြူတာပေါ့အလုံးအကျွေးပြူတာအလုံးအကျွေးပြူတာခဏလေးကျွန်တော်တိုင်ပါလေးခဏလေးအလုံးကျွေးပြူတယ်နောက်တစ်ခုကဥပဌာနာဆိုတော့ထင်ရှားဆိုတာဖြစ်ပေါ်လာထင်ထင်ရှားရှားပေါ့ထင်ထင်ရှားရှားအဲ့တော့ဥပဌာနာဆိုတော့ဒါကြောင့်မလို့ကျွန်တော်တို့ကလုံးကျွေးပြူတယ်ဆိုလို့ရှိရင်ဥပဌာနိကာဆိုတာလေမြတ်စွာဘုရားကအလုံးကျွေးပြူတဲ့အာနန္ဒာကိုဥပဌာနိကာလို့ခေါ်တယ်မြတ်စွာဘုရားနာမှာအမြဲတမ်းနေပြီးမြတ်စွာဘုရားကအလုံးကျွေးပြူနေရတာလေမြတ်စွာဘုရားတနေ့ကိုတနာရွေးချင်းနေဆိုတော့ရှင်နန္ဒာကိုလည်းကျွန်တော်ပြောရတယ်မိနစ်40လောက်ပဲချိန်ရရှာအဲ့တော့မြတ်စွာဘုရားကိုအလုတ်ကျွေးပြူတာကိုလည်းဥပဌာနာဒီနေရာမှာတော့ထင်ထင်ရှားရှားတဲ့ဘာလို့ထင်ထင်ရှားရှားလဲဆိုတော့လေကျွန်တော်ဒီမှာတတိကောင်းလားဥပအဲတတိခုနခဏိကတတိလေးကတကယ်ကိုထင်ထင်ရှားရှားဖြစ်လာတယ်အရင်တော့ဆိုရင်တော့အေးရထားပြီးဆိုရင်အိမ်သာကိုသွားကန်ဒီလိုငါတတိလေးထားပြီးတော့ငါမလွတ်အောင်လို့သုံးပါတိုင်းတိုင်းနဲ့တတိယလုတ်ပြီးတော့ဘယ်ရောက်ဝင်မှမသိတတိယအနောက်ကျတော့အဲ့ဒါချင်းပါများလာတဲ့ခါကျတော့အေးရကနေပြီးတော့အိမ်သာသွားတဲ့အထိကိစ္စဝိစားတွေပြီးတဲ့အထိတတိလေးကမြဲနေတယ်ပြီးလို့ရှိရင်အောက်ထပ်ကို breakfast စဉ်းစားဖို့အထိအောင်တတိလေးကမြဲနေတယ်နောက် breakfast စားပြီးတော့မေ့သွားပြန်အဲ့လိုနဲ့ပဲချင်းချင်းတဖြည်းဖြည်းတဖြည်းနဲ့အချိန်လေးက prolong ဖြစ်လာတဲ့ခါကျတော့အဲ့ဒီတတိလေးဟာပို့ပြီးတော့ထင်ရှားလာပါတယ်ဆိုတော့ပြောတယ်ကျွန်တော်လေအဲ့လိုထင်ရှားနိုင်လေတဲ့တိတ်ပြီးတော့ကာရဟိုမြောက်ကြမြောက်ကြမှာဖြစ်ပါနဲ့တဲ့ဒါဖြစ်လေဖြစ်တာရှိတယ်တမထကိုသူနေတမာတိကိုဟိုကထူတောင်လာတဲ့အခါကျတော့အဲ့လိုလေးလည်းဖြစ်တတ်ပါတယ်တဲ့ဥပိ္ပခာလည်းထင်စွာတိုးတည်ဖြစ်လာတတ်ပြီးဥပိ္ပခာဆိုတာလေအတာတေတီလည်းမဖြစ်တော့ဘူးဒီကျွန်တော်ကနာအပိနာတတိလည်းမဖြစ်တော့အလဲလမှာနေဝတုမနောနာတုံမနောဖြစ်တော့အလဲလေးမှာပဲနေတတ်တဲ့ဥပိ္ပခာစိတ်ကလေးကလည်းပို့ပို့ပြီးတော့အားကောင်းလာတတ်ပါတယ်တဲ့အဲ့လိုအားကောင်းလာပြီဆိုလို့ရှိရင်တော့ကွာတိလာတဲ့အရေးအကြီးဆုံးကတဲ့တွင်ညကမိနိခန်းတိကိုအဲ့ဒီအပေါ်မှာဖြစ်လာတဲ့ဟာတွေတတိတွေကောင်းလာတယ်ဥပိ္ပခာတွေကောင်းလာတယ်ဝရိယတွေကောင်းလာတယ်ချမ်းသာလာတယ်အတိမောက္ခာတွေကာဆုံးဖြတ်ချက်တွေခိုင်မာလာတယ်လူကကာတဲ့အင်ဂျင်ရလာတယ်ငြိမ်သက်လာတယ်ဟောဒါတွေအဲ့ဒါတွေကိုတွားပြီးတော့များတဲ့နိခန်းတိမကြီးကျွယ်ပါစေနဲ့အဲ့ဒါလိုကြီးကျွယ်သွားပြီဆိုလို့ရှိရင်တရားမကျက်တော့ဘူးတဲ့ဒါကြောင့်မလို့တွင်ညကမိနိခန်းတိကိုမဖြစ်မိအောင်အတိဆောင်ဝေးဆောင်ကျင်တရားဖန်တလဲလဲနှလုံးတွဲနှလုံးတဲစွဲမြဲတည်းရှိပါသေးတယ်အဲ့ဒါလေးကလေကျွန်တော်တို့တရားအားထုတ်တဲ့ပုံစံဒီမှာကျွန်တော်သိထားမယ်အချက်ကလေးကဒီဟာလေးပဲဏီကန်တီးတဲ့ဘယ်တော့မှကိုတွေ့လာတဲ့ထူကြတဲ့ဟာတွေကိုဏီတွင်မှုမရှိနဲ့တဲ့အဲ့ဒါဟောဘွားကွန်ဆိုင်ကြီးဟိုတွားဒီတွားအဲ့ဒါကဏီကန်တီးပေါ့အဲ့လိုဖြစ်လာပြီဆိုတရားမကက်တော့အဲ့ဒါတွေကိုအသာလေးစိတ်ကိုဆွတ်ဆွတ်ပြီးတော့ငါလိုချင်တာကအဖြစ်အပျက်တွေမရှိတဲ့ငိမ့်နေတဲ့နေရာကိုငါလိုချင်တော့အဖြစ်အပျက်တွေရှိနေသမျှကာလပတ်လုံးသင်္ခါရတရားတွေအာဒီမှာကာရချမ်းသာတယ်လို့ဒုက္ခရောဝိရိယရောဥပေက္ခရောအိမောက္ခရောအဲ့ဒါတွေကသင်္ခါရတရားကြီးဆိုဒီဟာတွေကငါလိုချင်တာတွေမဟုတ်သေးဘူးဘာမှမဟုတ်ဘူးဆိုတော့အဲ့ဒါတွေကိုရှောင်ခွာထပ်မယ်ဆိုလို့ရှိရင်တရားကတက်သွားပါတယ်တဲ့အဲ့ဒါကြောင့်ဝိပဿနာရဲ့အညစ်အကြေးချက်ခုဆိုတာလေကျွန်တော်တရားအထုတ်တဲ့ပုဂ္ဂိုလ်အဲ့ဒါလေးကလေငါလေးချက်ထားမယ်ဆိုလို့ရှိရင်တော့အများကြီးအကျိုးရှိပါတယ်နော်အဲ့တော့ချက်ထားပါလို့ကျွန်တော်ပြောမာနတံပါသွားမှာချက်ထားမယ်ဆိုလို့ရှိရင်ပို့ပြီးတော့အကျိုးရှိပါတယ်လို့ကျွန်တော်ပြောတာလေအဲ့တော့ကျွန်တော်ဒီနေ့ဆက်ပြီးတော့တွားရမှာကအဲ့ဒီမှာကျွန်တော်ပြီးကနေလေးမှာအဲ့ဒီကကျွန်တော်အမိတမှာတက်တင်နေကျွန်တော်ဟိုကဗမာပြည်ကမေးတဲ့ပုံပေါ်နဲ့ကျွန်တော်ပြောချင်တာလည်းဟိုဒီနေ့ကျွန်တော်ကဘာပြောရမလဲဆိုတော့ဇုကတာဆိုတာလေဇုကတာဆိုတာကအဲ့ဒီဟိုစာပဲပေါ့
จารย์เราอู้อู้สุกัสเช่ามาทำอยู่นะเราบ้าเช่ามาทำเลยสิโรดีเสียสิได้เสียสิได้เสียดีโตขนาดเล็กขนาดสักวันมาจารย์ว่าจะพิวิจารย์เราอู้สุกัสยาวนะอู้สุกัสพิจารย์เราหน้าเสียเล็กขนาดจะพิจารย์หนุ่มพี่เนี่ยขาดจารย์เราจารย์ว่าเนเนลี่สิ่งที่เสียสิได้เดี๋ยวคุยรายละเอียดจารย์ว่าลบลีลามาเลยเราสุกัสสุนักเช่ามาทำ is a war รู้ไหมว่า is a warมาไม่สุดเสียมาชิบาร์เลยเอาวายองชอบเสร็จเด็กกาดีมาดิเออตัวแต่เราจุกดาสอิสวาสเนี่ยเข้ามาเด็กอิสวอสาสเข้ามาเด็กเราเบลูนูโกเข้ามาเด็กลูกพอร์ลาเน่สุดเจ้าเอร่าเจ้าว่าเอเยจีมาดิเข้ามาเด็กสุดแล้วก็ที่มาเจ้าเราเลยยี่ท่าวันเด็กโดสันตัดาสะโดสันตัดาสะโดสันตัดาสะพิโอสุสุมาญาเข็ดดีกว่าเอร่าก็เข้ามาเด็กลูกพอตัวอันนี้นั่งกันนั่งกันนะเจ้าเลยแล้วทุกทุกเมื่อเอานอเดินสุดเส้นอันดูไปเราช้าก็ไม่มากูทุกจังเปียวเปียวรู้ไม่มากก็ขันยินเลยขันเปียวเลยส่วนเอรีอันยูทูบีดรอสัตตาโอสุดมาปังทุกทุกเมื่ออันยูทูบีอ่ะอันยูตากูตุลูตากันนั่นเดียร์ไทยนั่นเรียกมาเก้าเช่นเสลี่ยดาวดาวชัวบ้าอันยี่ดาวดาวชัวบ้าบอลลูนเวทีดาวชัวบ้าน้ำไม่ทำมูส่วนเราจะหาดรอสัตตาโอสุดมาปังอันนี้จะรู้ที่อ่ะโดสัตตาสิรแม่มาပြောလိုက်လို့ရှင်တဘာဝကျန်ဆိုလက်ခံလိုက်တယ်မှန်တယ်ယောက်ျားလည်းဒီလိုပဲမိမပြောဆိုမိမလည်းယောက်ျားပြောတော့ဝန်ရင်းပြလို့ရှင်လက်ခံလိုက်တယ်ဆိုရင်အဲ့ဒါကတော့ဆာအဲ့ဒီပုံကိုယ်တွေဟာတဲ့ဖြောင်းမှတ်တဲ့ပုံကိုယ်တွေလို့ခေါ်ပါတယ်ဟောဒါလည်းမဟုတ်သေးဘူးလေဖြောင်းမှတ်တယ်ဆိုတော့လောကီလောကုတ္တရာမှာဖြောင်းမှတ်ရင်ဘာအလုပ်ပဲလုပ်လို့ကျွန်တော်ကအခုကပုထုရှင်တယ်ဆိုတော့စာဝတ်နေရေးအတွက်စီဝါရေးလုပ်ရတယ်အလုပ်ကိန်းတွေလုပ်ရတယ်ဘာဘာပဲလုပ်လို့ဖြောင်းပြောင်းမတ်မတ်လုပ်မယ်ဆိုရင်ဒါသဘာဝကျအဲ့တော့လူတယောက်ဖြောင်းနေမဖြောင်းနေဆိုတာကျွန်တော်တို့ကဟိုဖောင်းလေးရှိတာကျွန်တော်လူဆိုရင်၅ပါးတိလာရှိတယ်ဒီဟန်ကမှဆိုလည်းသူတိလာတွေရှိအဲ့ဒီတိလာတွေကိုမပြောင်းမပြည့်မချိုးမပေါက်အောင်စောင့်ထိန်နိုင်အဲ့ဒီပုဂ္ဂိုလ်ကဖြောင်းမတ်တယ်လို့ခေါ်တာပေါ့အဲ့တော့ကျွန်တော်ကဒီမှာပြောမယ်ဆိုလို့ရှိရင်လောကီမှာဖြောင်းမတ်ဆိုကျွန်တော်တို့ကကျွန်တော်လောကီမှာကပြဿနာပေါင်းစုံကျွန်တော်တွေ့တာနိအဲ့လိုတွေ့တဲ့အခါကျတော့ကိုကတခုအမှားလုပ်ခဲ့တယ်ဆိုရင်သူများတွေကကိုကိုလာတောင်းပန်ခိုင်းတဲ့တိကိုမဆောင်ကိုကိုရဲအမှားလို့ကျွန်တော်တို့မှားသွားတယ်ဗျာဒီနေရာမှာကျွန်တော်စေနာယူနေမှာအဲ့ဒါအကောင်းဆုံးအဲ့ဒါဆိုရင်အဲ့ဒီလူကတကယ်ကိုဖြောင်းမှာတယ်အဲ့လိုမျိုးပဲနဲ့သူများတွေကလာတောင်းပန်လဲဒီကိုကမတိကြအောင်ဆောင်နေမယ်လာပြီးတော့ဘာလို့လဲဆိုတော့အဲ့ရောမှာကိုကတောင်းပန်လဲဒါသိပြီးတော့ဖြောင်းမှာတယ်ပုံလို့ကိုဆိုတဲ့လူကြတော့လာပြီးတော့ကိုကမတိကြအောင်ဆောင်နေကိုမလုပ်တဲ့အတိုင်းပဲအဲ့ဒါဆိုရင်တော့မဖြောင်းမှာဘူးလို့ကျွန်တော်အဲ့ဒါကတိုင်းတာအဲ့တော့ကျွန်တော်တို့ကမြတ်စွာဘုရားရဲ့နမူနာလေးကိုကျွန်တော်တို့တုဒ္ဒနေရာတွေထုတ်လို့ပြောပြခြင်းယဟန်နေမှာဆိုတော့ယဟန်ရဲ့ဝိကြီးတွေကိုဒီမှဖြောင်းမှတ်တယ်လို့ခေါ်ပါတယ်မြတ်စွာဘုရားကိုတုဒ္ဒန်းထားတာလေအနာတပိန်ဆိုလို့ရှင်စီတုံတောင်းတော်ကြီးဝိဒါကကြောင်းဆိုကျွန်တော်ပုတ်ပိုင်လုပ်တယ်ဆိုမြတ်စွာဘုရားဒီမှာဝါတွင်မှာတည်င်းလာသုံးပြီဆိုရင်တဏီဝါတွင်ပြီလို့မြတ်စွာဘုရားတဏီယာကိုဒေသစာကြီးကြွားတော်မယ်ဆိုလို့ရှင်မြတ်စွာဘုရားရဲ့အလေးချင်းလေးစင်းစားကြည့်တော့32ပုံမှာသူ့ထက်မြတ်တဲ့လူရှိသူ့ထက်တော်တဲ့လူလည်းမရှိဘူးသူ့ထက်စွမ်းအားထက်တဲ့လူဉာဏ်ကောင်းလည်းမတွေ့မှမရှိဘူးအဲ့ဒီပုဂ္ဂိုလ်ကြီးကဝိတာခါကိုခေါ်ပြီးတော့စစ်သားစစ်သမီးဝိတာခါတဲ့အခုဝါရင်ပြီလို့ရှင်ငါဖျားဘယ်နေရာဘယ်ထိနန်းသားကိုဘယ်လောက်ကြတာသွားမယ်ဆိုခွင့်ပန်းတယ်တက်ကြည့်လို့ဘောကောင်းအဲ့ဒီခုံးကိုယူပြီးတော့မြတ်စွာဘုရားပြိဋိဘံပြုတ်ပြီးတဲ့နောက်ပိုင်းမှာလည်းပဲဒီထေကြီးတွေမထေကြီးတွေကအဲ့ဒီအတိုင်းပဲကိုကဒီကျောင်းတစ်ကျောင်းမှာတည်င်းသုံးလို့ဝါရင်းပြင်ကိုကိစ္စရှိတော့တွားเสียရှိလို့ရှင်ကိုကိုပစ္စည်း၄ပါးနဲ့ထောက်ပံ့နေတဲ့ပုဂ္ဂိုလ်တွေကိုခွင့်ပန်ရခွင့်မပန်မင်းနဲ့ငါတွားခြင်းတွားတာဘာအရေးကြီးလဲဒီကောပလာတွေအဲ့လိုမလုပ်ရအောင်အဲ့ဒါဆိုရင်ဖြောင်းမတ်တယ်လို့မခေါ်ဘူးအဲ့တော့ကျွန်တော်ကအဲ့လိုပြောရင်ကျွန်တော်လည်းငရဲကြည့်တာပေါ့တို့ရတယ်စာနဲ့လာတဲ့တော့ပြောကိုပြောရတယ်ပြောရတယ်ဒါမှရှေးကလုတ်သွားတဲ့မထေကြီးတွေရဲ့ကျင်ရိုးကျင့်စဉ်ကိုမြင်ပြီးတော့အေးတက္ကະတက္ကမတွေငါတော့ဘယ်နေရာဘယ်နေမှာဘလောက်ကြက်ကငါသွားပြီးတရင်သုံးမယ်ဘလောက်ကျွန်တော်ငါပြန်လာဒါတော့မှအဲ့တော့မှပဲတက္ကະတက္ကမတွေကပြည့်တယ်ဒီအဲ့လိုမဟုတ်ဘဲနဲ့ဟောကိုသွားခြင်းနဲ့နေရာသွားဘယ်သူမှအကြောင်းကြားစာမလုပ်ကိုတော့ဝါကြည့်တာလည်းပြောစရာမလိုဘူးဆိုရင်ဘာမှကြောက်တော့ကျွန်တော်ပြောချင်းအဲ့တော့အတုလူကိုသိကောင်းတာမြတ်စွာဘုရားတောင်မှဒီလိုလုံနိုင်ရင်က
จานากว่ากูเสียเนาะเจ้ารู้อะไรเล่าอะไรเจ้าที่อะไรนั่นมูน่าเออเจ้ารู้ว่าซาดิตินเนสระซาเรียฮาริวตีนโลฮาบิโนโบเล็ดด้วยมาดีโลดีโลดูโลต้องชัดใจเออดีเท่าไหร่แต่มาไม่ชัวร์เราปุ๋ยใบกล้วยมาส่วนเอราลีเนี่ยติดตัวเยจีละกูพิสิลีวันเนี่ยท้าวปั้นนี่เนี่ยปุ๋ยกูเหยียดซูชิเนี่ยแต่กูว่าตัวกูขึ้นมาแต่ก็กูพิมพ์มาเนี่ยตัวกูพิมพ์เอราลีกูจะน้องพิมพ์เองเออโลกามาตัวพิมพ์มาตัวโลกุตระมาจ้าโตเตยาดูไม่ยากเนี่ยยากแต่ยองยองลูกดาวปุ๋ยสูดเนี่ยเอราก็ลูกยาวแก่พิมพ์มาหุ่นเอราลีกูจะน้องพิมพ์เองเออจะน้องว่าดีเศรษฐกิจมาอย่างเราอันนี้ชอบมันสูงสิเศรษฐกิจงาเส้นนั้นคุ้มสิบาทเด้อเนาะเศรษฐกิจงาเส้นนั้นคุณมาชั่วโมงอินยาตมาอุ้มเยอะมากไหมอินยาตมาสระพูดไปที่แบบพวกพี่เราฟังได้เด็กพวกผมรู้ตัวอะไรมาที่กองดูโซ่ไปส่วนนักการเมืองเสด็จต้องมาชั่วโมงท่าเลยเด้อเสด็จต้องมาท่าเลยก็ได้เนาะเอริอากุตุเป็นการลาเรพวกกูรีอากุตุมาเล็บชั่วโมงตมาไม่ชิโร่หัวชั่วโมงพี่เราทักเองเด้อที่มาအခုတို့တို့ကမင်းကနဲ့လာပြီးတော့ join မှာအခုတို့စိတ်ကြိုးအဲမင်းလာမယ်ဆိုလို့ရှိရင်တော့မင်းကစိတ်တိတ်တယ်ခလာလက္ခဏာတွေငါတို့ပြီးမယ်ဒါပေမဲ့တစ်တို့နှစ်တို့ပေါင်းရမယ်အစားကျွန်တော်ပြောထားခဲ့ပြီပြောထားခဲ့တဲ့အခါကျတော့အဲအခုတို့စိတ်ကကျွန်တော်တို့ဟိုရှိတယ်12ပါးရှိတယ်ဒါဓမ္မမင်းရှိလို့ကျွန်တော်တို့တိထားမှာလေအခုတို့က10ပါးနော်အခုတို့က10ပါးဟောဖြစ် sorry ကိလေသာ10ပါးအခုတို့စိတ်ကစနှစ်ပါးအကုသိုလ်စိတ်ကစနှစ်ပါးအကုသိုလ်စေတသိက်က14ပါးဟောအဲ့ဒါပြီးတော့ကျွန်တော်မှတ်ထားပါလေ10 10 14အဲ့ဒီအကုသိုလ်စိတ်14ကလည်းပဲကျွန်တော်ထပ်ပြီးတော့ပြောမယ်ဆိုရင်4 3 4 3ဆိုတာလေအဲ့တော့မောစတုပ်4ပါးလောတရီဒေါစတုပ်4ပါးအဆုံးတရီအဲ့ဒါလေးတဲ့ဘာမင်းစလို့ဟုတ်ရှိမှာအပ်ဒါလေးအဲ့တော့ကျွန်တော်ကမောစတုတ်၄ပါးဆိုတယ်ကျွန်တော်ပြောပြီးပြီးပို့ပါလေမောစတုတ်၄ပါးအဲ့တော့၃လောတရီဒေါစတုတ်၄ပါးအဆုံးတရီဒါပြောပြီးသွားတယ်ခကြတော့အခုစစ်စစ်လေးကိုပွားတော့ကျွန်တော်ကဒီဘက်ကနေပြီးတော့ကပကိန်းတွေကိုလည်းပြောတယ်ပကိန်း6ပါးတပါစစ်တန်ဒါလေးကျွန်တော် definition တွေပြောပြီးပြီးအခုကုသိုလ်စိတ်နဲ့ပတ်သက်တဲ့ဟာလေးကျွန်တော် definition တွေပြောပြီးပြီးဆိုတော့ကျွန်တော်တို့ကတခုပဲကျန်တော့တဲ့စိတ်တည်းပိုင်းပါလေအဲ့ဒါလေးကျွန်တော်ခဏကိုစားအဲဒီဟာလေးကိုကျွန်တော်ပြန်ပြီးတော့ call လိုက်ချင်ပါလားအခုတည်းကတော့ဓမ္မမိတ်ဆွေတို့ဟိုနေသူနေအဆင်ပြေပါတယ်နော်ဟိုအဆင်မပြေတာရှိလို့ရှိရင်လည်းကျွန်တော်တို့ပြောပါအဲ့တော့ကျွန်တော်တို့ဒီမှာဒီနေရာလေးရောက်သွားပြီလေဩအနေအတိတ်ပဲကျွန်တော်ပြောပြီးပြီအဲပါတတိရောလခုတာရောမုဒ္ဒတာရောတတိယတတိယနဲ့ကျွန်တော်လာလိုက်တာဘယ်လိုရောက်သွားလဲဆိုတော့ဒီနေ့ကျွန်တော်တို့က definition တွေရဲ့အစစုကတာဆိုတာဖြောင်းမှန်းမှုကိုကျွန်တော်ပြောပြီးသွားပြီ။ပြောပြီးသွားတော့ဒီကျွန်တော်ပညာတို့ဝိညာဉ်တို့လည်းပြောထားပြီးပါပြီ။ဒါလေးကျွန်တော်ထပ်ပြီးတော့ပြောရင်းနဲ့ဟဲဒီမှာကျွန်တော်စတော့။တော့မြတ်စွာဘုရားကျွန်တော်တို့ကိုသင်ကြားပို့ချပြီးတော့ဆုံးမတဲ့နေရာမှာစိတ်စဉ်တိတ်တွေကိုပြောပြီးတဲ့အခါကြတော့ဘာကိုပြောလဲဆိုလို့ချင်းကျွန်တော်ကစိတ်အကြောင်းနဲ့တတ်တတ်ပြည်ပြီးစိတ်တိတ်အကြောင်းမြတ်စွာဘုရားစိတ်နဲ့စိတ်တိတ်ကိုပြောပြီးတော့ကျွန်တော်တို့ပြောပြီးတော့ဟောသင်ကြားပေးဦးမှာအဲ့တော့ဘယ်လိုဖြစ်တယ်လဲဆိုတော့ကျွန်တော်တို့ကလေအခုဒီမှာမစိတ်ဆိုတာတော့တစ်ခုပဲရှိတာစိတ်ကတိကျတဲ့သဘောလေးကစိတ်ပဲကျွန်တော်တို့ဘာခေါ်လဲဆိုလို့ရှင်အာရမဏဝိသနာနာပေါ့ဒါပါဠိလေးခါလိုက်တိကျတဲ့သဘောလေးတိကျတဲ့အာအယုံတို့ရဲ့ဟိုလက္ခဏာလေးကဒါပဲတိကျတယ်ကျွန်တော်စေတသိက်ကြတော့စေတသိက်ကတော့52မျိုးအောင်ရှိတယ်အဲ့ဒီ52မျိုးကဒီစိတ်လေးနဲ့တွားပြီးတော့ပေါင်းလိုက်တဲ့ခါကျတော့ကောင်းတဲ့စိတ်တွေဖြစ်တဲ့ကုသိုလ်စိတ်တွေမကောင်းတဲ့စိတ်အကုသိုလ်ဖြစ်တဲ့အဲ့ဒီဟာတွေကျွန်တော်ဖြစ်လာတော့စေတသိက်က52ခုကျွန်တော်ကတစ်ခုချင်းလေ့လာပြီးသွားပြီစိတ်ပိုင်းကိုလည်းတစ်ခုချင်းလေ့လာပြီးအခုကျွန်တော်ကမလုပ်မလဲဆိုတော့စေတသိက်ကိုမူတည်ပြီးတော့အဲ့ဒီစေတသိက်တစ်ခုမှာဘယ်စိတ်တွေကလာပြီးတော့အပေါင်းအသင်းလုပ်တယ်လဲနောက်တစ်ခါစိတ်ကိုမူတည်ပြီးတော့ဘယ်စေတသိက်တွေကလာပြီးတော့အပေါင်းအသင်းလုပ်တယ်လဲဆိုတဲ့နည်းလေးကိုလက်ဆော့ပြရကျွန်တော်တို့ကိုဟောကြားပါတယ်တဲ့အဲ့ဒီနည်းကပါလဲဆိုတော့တံပြောကနဲ့သင်္ကဟနည်းတံပြောကဆိုတာကဒီရောရှက်တဲ့အိမ့်ပဲပါတယ်ရောရှက်တဲ့ဆိုတော့ကသင်္ကဟကလည်းရောရှက်တာအဲ့တော့ကျွန်တော်ကမှတ်ရတော့
ตามโยกะสร้าเนี่ยเศรษฐีโกมูจีวิเศรษฐีโกปงเดชะไอ้เศรษฐีเนี่ยลาพี่รอตั้งชินเนี่ยสิกรีโหยิ่ด้วยไปบาไอ้นี่โตามโยกะนี่ติงกะหานี้จ้ะรอเปียงเปียงสิกโกมูจีพี่รอไอ้นี่สิกเนี่ยရှင်ต้วยลาเนี่ยเศรษฐีโตจ้ะรอยิ่ด้วยแต่นี้ไอ้นี่นี้เลิกก็รอสามวัยเพิ่มไปอยู่แล้วตีอ่ะมาดิကျွန်တော်စာမွေးမဖြစ်တဲ့လူလားကျွန်တော်ကတွက်ပုံ24ပဲကျွန်တော်ကပြောလိုက်တော့ဘာလို့အတက်ကလည်းကျွန်တော်ကကြီးပြီ30ရက်လည်းအတော်လေးထော်လာပြီဆိုတော့ကောင်းနေတိတ်ရှုပ်လို့မဖြစ်တော့အဲ့တော့ကျွန်တော်ကတွက်ပုံ24မက်တာကလေးပြီးလိုက်ပြီဆိုတော့တော်ပြီလေကျွန်တော်ကအဲ့လိုလုပ်မှာ哦အဲ့တော့မှတ်ရမှာကဒီမှာဆလာပြီတန်ပယောကနဲ့တန်ဟင်းတင်ကဟောက်ဘယ်လိုမှတ်မလဲဘယ်ဟာဘယ်ဟာကိုမူတည်ပြီးတော့ဘယ်သူကလာတွဲမှလဲဆိုတော့အဲ့ဒီမှာလည်းရှုပ်တတ်တော့ကျွန်တော်တို့ကမှတ်တဲ့မှန်နည်းလေးကိုကျွန်တော်ကဘောယူရတော့အဲ့တော့ကျွန်တော်ကတံပယောကတံပယောကနဲ့တင်ကဟန်အနှစ်ခုစလုံးကရှင်တွဲတာကြီးပဲနော်အဲ့တော့တံပယောကဆိုတာကလေဒီကလုံးကလည်းရှိတယ်တံပယောကဒါလေးသုံးပုံလေးတင်ကဟအဲ့မှတ်ထားမှာကကျွန်တော်ဒီမှာကြည့်ရင်စေတသိက်နဲ့ရေးပုံရေးတာလေဒီစေတသိက်နဲ့စိတ်နဲ့ဘာလို့စလုံးများလဲဆိုရင်စေတသိက်ကများတယ်အဲ့မှတ်တယ်ဒီကတော့ကျွန်တော်ကပြောတာအာစေတသိက်ကစလုံးများလည်းများတယ်ဒီကောင်ကလည်းစလုံးများတော့အဲ့တော့စေတသိက်ကိုမူတည်ပြီးတော့သူနဲ့လာရှင်တွဲတဲ့စိတ်တွေဆိုရင်တံပယောကနီးအဲ့လိုမှာဆက်လို့ပါလေအာစိတ်ကစလုံးလေးနဲ့တူတူလေးတစ်လုံးနဲ့မတင်ကားဆိုသူနဲ့ရှင်နိုင်တူတူလေးအဲ့တော့စိတ်ကိုမူတည်ပြီးတော့ဒီစိတ်တွေမှာလာပြီးတော့ရှင်တွဲတဲ့စေတသိက်တွေအဲ့ဒီကြီးကတော့တင်ကဟာဒီလို့ပြောတာပေါ့အဲ့လိုအတိပ္ပယ်အနေနဲ့ပြောမယ်ဆိုတော့တံယောဂဆိုတာတံဆိုတာကောင်းဆိုတာယောဂဆိုတာယောရှင်အဲ့ဒီနေရာယောဂဆိုတာလေယောဂဆိုတော့ဓမ္မမင်းဆိုတော့ကျွန်တော်အများအားပြောပြောနေတာပဲယောဂဆိုတာကယောဂီတရားအားထုတ်တဲ့ပုဂ္ဂိုလ်လေယောဂီလို့ခေါ်တယ်နောက်တစ်ခုကယောဂဆိုတာရှင်တွဲတာကိုလည်းခေါ်တယ်လေရှင်တွဲတာကြောင့်မလို့ဒိဋ္ဌိကတတံပယောဒိဋ္ဌိကတတံပယောဆိုပယောဂပယုတ်ဆိုတာကကျွန်တော်ကဟိုမြန်မာမှုပြတာအမှန်ပယောကဒိဋ္ဌိကတပယောကဆိုတော့အဲ့ပယောကရှင်တွဲတာပေါ့ဒီနေရာမှာကျွန်တော်ကရှင်တွဲတယ်ဆိုတော့ဒီကောင်းစွာရှင်တွဲတယ်ဆိုတော့စိတ်နဲ့စိတ်တသိက်ကအခုကကျွန်တော်ဟိုတစ်ခါကျွန်တော်ပြောသလိုနှစ်ပင်လေးတစ်ပင်မှာအကိုင်းလေးရှိတော့ငှက်ကလေးတစ်ကောင်လာနာတယ်ငှက်ကလေးတစ်ကောင်ငှက်ကလေးကဒီတိုင်းကိုလာနာတာနဲ့ပြိုင်နေတယ်သူ့ရဲ့အရေးကအောက်မှာထိုးသွားအရေးကနေတော့ငါမင်းရင်ငါရင်သွားထနှင်မယ်နော်လို့ပြောလို့မရဘူး။ဟောငှက်ကလေးကလည်းငါအရင်သွားပြီးတော့မှအရေးကမင်းငါနောက်ကနေပေါ်အဲ့လိုမဟုတ်ဘူး။နေအောင်ကြီးကထိုးနေတဲ့ကံမှာဒီငှက်ကလေးကတိတ်ကိုင်းဖို့နားတည်နေတပြိုင်နက်ထက်အချိန်တည်းအရေးကပေါ်လာတယ်လို့တဲ့စိတ်နဲ့စိတ်တည်းကအဲ့ဒါလိုရှင်တွဲလာလို့ဒါကြောင့်သူ့ကိုတန်ပယောဂါလို့ခေါ်တယ်။တန်ဆိုတော့ကောင်းစွာပယောဂါဆိုရောရှက်ဘလို့ကောင်းစွာလဲဆိုတော့တပြိုင်နက်သေးကိုကောင်းစွာရှင်တွဲလို့တံပယောကဒါကြောင့်မလို့တံပယောကတော့မြင်တိုင်းမြင်တိုင်းကျွန်တော်ကစေတသိက်ကိုအဓိကထားတယ်လို့မှတ်ထားတယ်။သင်္ကဟဆိုတာမိတ်ဆွေသင်္ကဟလေကျွန်တော်မိတ်ဆွေသင်္ကဟဆိုတာကျွန်တော်ကကျွန်တော်ညီကိုမောင်မအရင်နေလို့ကျွန်တော်ကဘယ်ရင်းရင်းနှီးနှီးရှိပါပေါင်းသိမ့်နေတာပဲ။ကြောက်စိတ်ကြောစိတ်ဖြစ်တိုင်းကျွန်တော်ကစေတသိက်ကတော့လာတော်များလည်းပဲစိတ်ကတော့ပင်တိုင်းပဲတိတ်ပြီးတော့ဟောနေပြီစေတသိက်ကတော့စိတ်ကိုပြီးကိုမှီပြီးဖြစ်ရအတွက်ကြောင့်စိတ်ကြတော့ကျတော့တံပြောကလို့သုံးပြီးတော့ဒီတံစိတ်တသိက်ကိုတံပြောကလို့သုံးပြီးတော့စိတ်ကြတော့တင်ကဟလို့သုံးတယ်နီးအဲ့ဒီညီလေးရှိတော့အဲ့ဒီတံပြောကညီလို့တင်ကညီလို့ကျွန်တော်နည်းနည်းလေးကျွန်တော်ကြွားအဲ့လိုကြွားလိုက်တဲ့အခါကျတော့ဩဒါဘလို့ဘလို့ပြတ်တယ်ဆိုတာလဲကျွန်တော်ပြီးတော့ဖော်မြူလာအတိအကကျွန်တော်သိထားမှာကအဲ့ဒီချက်ကလေးကိုကောင်းတယ်မှာမြင်နေမယ်ဆိုရင်မကောင်းတဲ့အကုသိုလ်စိတ်တင်တဲ့ရှင်တွဲတဲ့စေတသိက်ပေါင်းကိုပြောပါဆိုရင်အညာတမန်တော်အမြဲတမ်းမူတည်ပြီးတော့မကောင်းတာဆိုရင်ဒီက73နဲ့သူ့24ပေါင်း22ခွန်အကုသိုလ်စိတ်ဆူသည်။ဒီဘယ်တော့မှစေတသိက်28ပေါင်းဆိုမပို့ဘူးမပို့ဘူးရော့ဖို့ပဲရှိအဲ့လိုမှတ်ထားလိုက်အဲ့ဒါတော့မှတ်ထားရင်ပို့ပြီကျွန်တော်ကဒီတမှာစောင်းမွေးမှမဖြစ်တာအဲ့တော့ဒီဝိုင်းကောင်းသွားပြီတခါကုသိုလ်စိတ်တွေမှာဆိုလို့ရှိရင်အညာတမန်ကိုအလယ်မှာထားပြီးတော့ကောင်းတဲ့စိတ်တွေက25ခုတော့ရှိတယ်ဆိုတော့ဒီ73နဲ့25ပေါင်း38ကုသိုလ်စိတ်တွေမှာရှင်နိုင်တဲ့စေတသိက်ကြီးအများဆုံး38ပဲပို့ဖို့မပေါ်ဟောဒါကပြီးတော့
เอ้นอกต่อมาဟုတ်ပြီဒါဆိုလို့ရှိရင်လောဘမှုစိတ်ကနံပါတ်1လောဘမှုစိတ်မှာဘယ်လောက်တောင်ရှင်းမလဲလောဘမှုစိတ်မှာပြောရင်အဲ့ဒါလေးတွေကိုတွေ့တဲ့နေရာပြီးပြောတော့မှာအဲ့ဒါကတော့စာမွဲဖြေမဲ့လူကတော့သိရမှာပေါ့စာမွဲမဖြေဘူးဆိုလို့ရှိရင်တော့ဒါတွေကကျွန်တော်ဘောတွေ့တတ်တဲ့နည်းကိုကျွန်တော်သိရမယ်လေအဲ့တော့အဲ့ဒါလေးကိုကျွန်တော်ဆက်ပြီးတော့ပြောတော့မှာဆိုတော့တန်ပြောကနည်းတဲ့တပ္ပစေတသာတရဏအဲ့ဒါကတော့ရှင်းရှင်းလေးပဲ तू ကတော့အလွယ်ဆုံး तू ကစိတ်တိုင်းစိတ်တိုင်းမှာရှင်းတယ်ဆိုတော့เบสสิกก็ไปอยู่ไล่ไล่ก้าวเนี่ยสิไม่ก้าวเนี่ยบาอยู่ๆตัมมสิทธาตาตรณะ9ခုเสร็จตะไล่ที่อเมรันมาอ่ะแล้วเจ้าเราอ่ะสิทธิ์ทุกข์เปล่าไล่ไปสรุปชื่อเนี่ยเราติดมาไอ้บาสิทธิ์ไปเปล่าๆไอ้อ่ะตันเปล่าก็ป้องท่าได้ส่วนตัวอารมณ์10ခုชื่ออ่ะบาเปล่าสรุปสิทธิ์ก็ตะคูตัมมสิทธาตาตรณะ9ခုเนี่ยป้องไล่ได้ขาจ้ะเราถ้าเจ้าไม่รู้ไอ้ตัมมสิทธาตาตรณะมาดิภาวะเป็นเสเอเจมนาอิตัตตะตัปปะสิทังชีสิทธิ์ทุกข์อ่ะไอ้เนี่ยนี่เป็นตัวอ่ะဒီဘက်ကလက်တွေဘက်ကိုတော့ဆွဲယူတော့ဒါစာအနေနဲ့တင်လိုက်တာဖတ်တာဝေဒနာတင်ညာစေတ္တဧကကတာဒီဝိတ္တေတွေမနတိကတာဒီဟာတွေကကျွန်တော်တို့စေတသိက်ပဲအဲ့ဒါទីတော့အဲ့ဒါဘာဖြစ်လဲဆိုတော့ဩတာကျွန်တော်ဘက်ကတည်လိုက်မဟုတ်ဘူးအဲ့ဒါကိုကျွန်တော်ကတရားအထုတ်တယ်ကွာဘယ်လိုလာမလဲဆိုတော့ဆွဲတတ်လို့ရှိရင်ဟိတ်အကျိုးရှိတာအဲ့တော့ဘယ်လိုဆွဲယူလဲဆိုတော့ဒီတပ္ပစိတ္တသာတာရဏကျွန်တော်တို့ကခဏိကတမဏိခဏိကတတိလို့ပြန်ပြီးတော့ပြောတယ်ဒီဘက်မှာကျွန်တော်မျက်စိရှိပါတယ်စကုဒီဘက်မှာသူ့ရဲ့အာယုံရှိတယ်လေဩပြန်ပြီးတော့ကျွန်တော်တို့ကအာယုံဆို object ပေါ့အဲ့ဒါကိုပြန်ပြီး revision နေနဲ့ပြောမယ်ဆိုလို့ရှိရင်ဒီအာယုံကဒီစက္ခုဒီစက္ခုကအဲ့ဒီအာယုံကိုလာပြီးတော့ကြည့်တယ်ကြည့်ခြင်းနဲ့စိတ်ကလေးရှိတာအဲ့ဒီအာယုံမှာစိတ်ကိုဆွဲဆောင်နိုင်တဲ့တတိလေးရှိလို့စက္ခုကဒါကိုလာကြည့်လိုက်တာအဲ့ဒီတတိလေးကြောင့်ဆိုအာလံပနာလို့ပါကြောင့်ကျွန်တော်အမှတ်လဲဆိုတော့အာလံပနအာလံပနဒီစိတ်ကလေးကိုသူကလှုံ့ဆော်ပြီးတော့ခေါ်တတ်တဲ့သဘောမျိုးလို့အဲ့လိုထားတာ။ဒါကြောင့်မလို့ကျွန်တော်ကျောင်းသားဘဝတော့ကျောင်းတက်တဲ့ခါကျအတားနဲ့မှယောက်ျားလေးမိန်းကလေးရောနေတယ်။ဒါပေမဲ့ဒီယောက်ျားလေးကဒီမိန်းကလေးတယောက်ကိုပဲအာယုံဆိုင်တယ်။ဘာဖြစ်လဲ?သူ့မှာဆွဲဆောင်နိုင်တဲ့ရုပ်ချောတဲ့တတ္တိလေးရှိလို့။ဩโยมช่วยมั้ยดีเมนคลีอ่ะซะเป็นตันไล่ตามาโหไอ้ไอ้กันนี่รอโหฟลูที่อ่ะกูอ่ะซะเป็นแล้วไอ้อันนี้โหซะเป็นตันน่ะเลโหไฉ่พี่รอเลยเดี๋ยวโยมญาติเนี่ยดีเมนคลีโหเน็ดเสร็จตู้มาซ้วยส่องเนี่ยตัดที่ชื่อโหเวจั้นอยู่โยมเมนคลีจ้ะบดูมาแห่ไม่จีตาไอ้โหนี่เออตู้อ่ะดีอายุงาเสกคู่กาตู้โหลาไต่ลาอ๋อตู้อ่ะซ้วยส่องได้แต่ตัดที่ตู้โหอาลัมปนะโหขอไล่ตะคาดีเนี่ยมาอารามณิกมังกรอารามณสาอายุเมดีดีอายุละอารามณก็เลยอารามณไปเลยพอดีอ่ะだめอารามณิกาဆိုရင်တော့ပါဠိဘာသာမှာကာတိနဲ့ပြုလို့ရှိတယ်ပြုလို့ကတားလို့ခတ်တာအဲ့တော့อารามณิกาဆိုတာဒီอายุကိုလာပြီးတော့တက်ရောက်တဲ့အတွက်ကြောင့်သူကอารามณิกาသူကကတားဒီမှာလာတော့ကံပြုလို့နေချင်တာအဲ့တော့ကျွန်တော်ကဒီမှာတာမျောကဓမ္မစိတ္တသာရဏဖတ်တာဆိုတာလေဒီစက္ကူကနေရအာယုတစ်ခုကိုလာပြီးတော့တွေ့ပြီးဆိုတာစာအနေနဲ့ဒီလိုအာယုကိုလာယူတယ်လို့ပြောတာအမှန်ကတော့ဒီမှာကဖတ်တာကရှိတယ်ဒီဖတ်တာမပါဘဲနဲ့အာယုကိုယူလို့ပြန်လာပြီးတော့ထိကြိုက်တဲ့ခါဖတ်တာဖြစ်တာဖတ်တာဖြစ်ပြီးတာနဲ့ဒီအနေနဲ့ followed by အဲ့ဒါကGolden rule ဝေဒနာဆိုတာပေါ်တာဟောဖတ်တာပြီးဝေဒနာဝေဒနာပြီးရင်ကျွန်တော်စေတနာလာအဲ့ဒါတော့ကြည့်ကျွန်တော်မှတ်ထားရင်တရားအထုတ်တဲ့ခါမှာအဲ့ဒါတိတ်အရေးကြီးတာလေကျွန်တော်တို့ကမြင်မြင်နေလို့မှတ်ပါလို့ပဲပြောလိုက်တာကတရားအထုတ်တဲ့ပုဂ္ဂိုလ်ကိုတင်ပေးကြစမ်းလို့ကာကြီးခါခွေးတင်ပေးလိုက်တာတချို့ကမလေးမြင်တာမြင်တာမှတ်လို့ဘာတွေဖြစ်လာမှာတုံးဆိုတော့မဟုတ်ဘူးစာတင်ရင်ကာကြီးခါဝဲနဲ့စာတင်တော့မှတဖြည်းဖြည်းစလုံးပေါင်းတတ်တာလေမြင်မြင်တယ်လို့မှတ်ခိုင်းတာကဒီအဆင့်တွေကိုမရောက်သေးဘူးအဲ့တော့မြင်မြင်တယ်လို့ခဏိကစိတ်ကလေးနဲ့ကျွန်တော်မှတ်လိုက်တဲ့အခါကြာရင်
ตะพี้พี้เนี่ยมีมีเนี่ยบาพี้เนี่ยหมั่นนี่ล่ะเว้ยมีเนี่ยมีเนี่ยถ้าตะพี้พี้พี้เนี่ยตู้หาตู้ตีล่ะมีพี้ได้นอกมาบาผิดเลยဆိုလို့ရှင်อ๋อมีนาก็ชักคู่ก็ชักคู่อายุงก็ตั้วပြီးတော့ထိတိုက်လိုက်လို့ငါမြင်တာပဲဆိုတော့ဖတ်တော့သူ့ကိုဘောပေါက်ဆရာစာတင်ဆရာမလို့အဲ့ဒါကတရားအားထုတ်တကယ်အားထုတ်အခုကျွန်တော်တို့ကစာတင်နေတာဒါပေမဲ့စာတင်နေတာကိုလက်တွေ့ကိုကျွန်တော်ကပြန်ပြီးကူးတဲ့အခါကျတော့အဲ့ဒီလိုชักคู่ကနေပြီးတော့อายุမြင်လိုက်တဲ့ခါမှာဒါဖတ်တာဆိုသဘောပေါက်သွားပြီဒါကလုံးခေါ်တတ်တိဖြစ်စမှာအရေးမကြီးဘူးဒီနှစ်ခုသွားတိုက်လို့အတိုက်တတ်တဲ့အခါတိုင်းတွေ့လို့ကျွန်တော်ဖတ်တာဖြစ်တယ်ဖတ်တာပြင်အမှန်နေတာမဟုတ်ဘူးစောင့်ကြည့်စိတ်ကလေးကဖတ်တာပြင်ဒီဟာလေးကိုမြင်ပြီးလိုချင်သလားမလိုချင်ဘူးလားနှစ်ခုဖြစ်တယ်ဝေဒနာတွေကိုလိုချင်တယ်ဆိုလို့ရှိရင်အတ္တတိဖြစ်ပါမလိုချင်ဆိုတော့တောမနာတာအဲအဲ့လိုဖြစ်တော့ဩဖတ်တာပြင်တော့ဝေဒနာလိုက်လာတာဒါဝေဒနာလည်း၃မျိုးရှိတယ်ကောင်းတဲ့ဝေဒနာရှိမယ်မကောင်းတဲ့ဝေဒနာရှိမယ်အလယ်လဥပိ္ပခဝေဒနာရှိတယ်ဝေဒနာသုံးခုဩအဲ့တော့ကျွန်တော်ကတရားအထုတ်တာမြင်မြင်တယ်လို့ရှုလိုက်ပြင်မယ်လို့အလေးချင်းရလာတဲ့ကောင်မြင်ပြီးတာနဲ့နောက်ကဘာဝေဒနာလိုက်လာလဲဆိုစိတ်ကလေးကတိလိုက်ပြီးအဲ့ဒါအဆင်ပြတ်လာဩဒီဝေဒနာဖြစ်အဲ့ဒီဝေဒနာကိုတည်ပြီးတော့မှကျွန်တော်ကဒီကစိတ်ကဘာလုပ်ဖြစ်နေလဲဆိုတဲ့စေတနာပါလာကြိုက်တာဆိုရင်ဒီပစ္စည်းလေးကိုဝယ်ခြင်းနဲ့ချမ်းခြင်းနဲ့မကြိုက်တာဆိုရင်လှဲ့တော့မဖြစ်ခြင်းဘူး။ဒါဥပိ္ပခာဆိုလို့ရှိရင်လည်းကိုယ့်အကိုဥပိ္ပခာရှိနေနေရဆိုတဲ့စေတနာလေးကပေါ်လာတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ကဖတ်တာပစ္စယဝေဒနာဝေဒနာပစ္စယတဏှာတဏှာပစ္စယဥပါဒါဥပါဒါဆိုတော့ပဋိစ္စသမုပ္ပါဒ်နဲ့ပြန်ပြီးတော့ပြောလို့ရတယ်။ဒါကြောင့်မို့လို့ဒီစေတသိက်ကိုလေ့လာတာကသမစိတ္တာတာရဏကိုစာအနေနဲ့လည်းနိုင်ပါဝိသင်္စေအေးချင်မလားဣတ္တတာသဗ္ဗစိတ္တံဖြစ်အဲ့ဒါအော်ချက်နေပါမှအကျိုးမရှိဘူးအဲ့ဒါ knowledge ချတော့ရတယ်ဟုတ်တယ်ဒါပေမဲ့လို့ apply ကိုလုပ်တတ်မှာ apply လုပ်တာအဲ့လိုကျွန်တော်ကစာတင်တာလေအဲ့တော့မြင်မြင်နေဆိုရင်အဲ့ဖတ်တာဝေဒနာစေတနာတွေလိုက်လာပြီးဒီ၃ခုကအရေးကြီးတယ်အဲ့ဒီမှာစေတနာလိုက်လာပြီးတော့မှကျွန်တော်ကအာယောနိတော်မနတိကရဖြစ်အကုသိုလ်တွေချလုပ်တယ်ယောနိတော်မနတိကရဖြစ်ကုသိုလ်တွေဖြစ်တယ်အဲ့ဒီမှာကျွန်တော်ကကုသိုလ်အကုသိုလ်ဖြစ်ပြီးတော့တန်တရာတွေရေသွားကြတာလေအဲအဲ့ဒါကြောင့်ကျွန်တော်တို့ကဒီအခုသဗ္ဗစိတ္တာကာရဏတံပြောကဏီမှာတို့ကရှင်းရှင်းလေးပဲအညာသမန်း73ဒီဒီသဗ္ဗစိတ္တနာဒီစိတ်တိုင်းစိတ်တိုင်းမှာရှင်လို့အဲ့ဒီစိတ်နဲ့ရှင်တာစိတ်89အကျယ်120ကသူနဲ့ရှင်ပါတယ်တာကတော့ရှင်းရှင်းလေးပေါ့အဲ့တော့ကျွန်တော်ကဝိတက်ကိုလာတော့ဘာဖြစ်လို့ဝိတက်ကိုလာရောမလဲဆိုတော့ဓမ္မမေရှင်ကဒီမှာရှိနေဆိုတော့တက်စာဝိပိစံပြီးတော့တမစိတ္တနာကိုပြောပြီးပြီလေသူကစိတ်တိုင်းဆိုတော့ဒါပြောပြီးတော့အခုဒီကိုလာတော့အခုကျွန်တော်က definition တွေပြောပြီးတဲ့ခါကျတော့အခုလာပြီးတော့ analysis ကလာပြီတံပြောကဒီလိုတံဒီဒီသင်္ကားဒီလိုဆိုတော့အခုကျွန်တော်ကဝိတက်ကိုရောက်အဲ့တော့ကိုယ်ဘယ်သွားနေတယ်ဆိုတော့ overall view နဲ့တည်အောင်လို့ကျွန်တော်ဒါလေးကိုပြအခုကျွန်တော်ကဝိတက်ကတံပြောကဒီဆိုတော့တံပြောကဆိုတော့ဝိတက်ဆိုတဲ့စေတသိက်ကလေးကိုငူကြည့်ပြီးတော့အဲ့ဒီဝိတက်စေတသိက်မှာလာပြီးတော့ရှင်တတ်တဲ့စိတ်တွေဘယ်လိုတွက်တယ်လဲဆိုတော့ကျွန်တော်အဲ့ဒါကိုကျွန်တော်သင်ပါလေအဲ့ဒါအဲ့တော့သင်တဲ့အခါကျတော့ကျွန်တော်ကဘယ်လိုရေးထားလဲဆိုလို့ရှိရင်ကျွန်တော်သိချင်တာကဝိတက်ကိုသိတယ်ဝိတက်ကအဲ့ဒီမှာကျွန်တော်စိတ်တွေကိုပြန်ပြီးတော့ကြည့်တဲ့အခါကျတော့ဒီဒီချက်ကပဲပြန်လာမှာအဲ့ဓမ္မမေရှင်ကကျွန်တော်ပြောပါတော့ဒီချက်လေးကိုဒါမျက်လုံးထဲမှာမြင်နေရင်တဲ့အဘိဓမ္မာအေးစစ်စစ်ဖြူလို့ရတယ်ဟောပြောတယ်အဲ့ကျွန်တော်ကအခုစိတ်တွေကိုပြောတိုင်းပြောတိုင်းဘုံအနေနဲ့ပြောမယ်ဆိုရင်ကာမောဆရဘုံမဟေကုတ်ဘုံရောအကုတ်တရာပေါ့အဲ့တော့စေတသိက်တွေကိုဘူတီပြီးတော့ဘလောက်စိတ်ကြီးရှင်းနေဆိုတော့သိခြင်းကာမောဆရဘုံကနေပြီးတော့စပြီးတော့ကျွန်တော်ရှင်းစားလိုက်အစီအစဉ်တိုင်းပြောမယ်လေကာမဝဆဘုံအဲကောရောဂုတ္တရောကာမဝဆဘုံမှာ54ရှိတယ်စိတ်ကျွန်တော်သိပြီးပြီအဲ့တော့ဒွေပင်စဝิญဉ်10ပါးမှာတဲ့ကျွန်တော်တို့ကဝိတ္တမရှင်းပါဘူးတဲ့ဒွေပင်စဝิญဉ်10ဆိုတာလေအာရိမာတိကျွန်တော်တို့ခါဟိစေအဲ့ဒီမှာအကုသလဝိပ္ပရှိတယ်ကုသလဝိပ္ပရှိတယ်အဲ့ဒီကုသလဝိပ္ပအဲ့ဒီမှာကြည့်ဥပိ္ပကတဟေကုစကုဝิญဉ်စေသောတာဝิญဉ်ကာဏစိန်ဝါတိုင်းလာတယ်ဒီဘက်မှာလည်းဒီတိုင်းပဲအဲ့တော့နှစ်ခုနှစ်ခုရှိလို့အကုသိုလ်နဲ့ပတ်သက်ပြီးလို့ရှင်စကုသောတာကာဏစိန်ဝါခိုင်စကုသောတာကာဏစိန်ဝါခိုင်အဲ့ဒီဟာဒါမကောင်းတဲ့အကုသလဝိပ္ပအကောင်းတဲ့ဥဆိုတော့ပေါင်းလိုက်လို့ရှင်10ခုရှိလို့ဒါကြောင့်မလို့ကျွန်တော်ကဒွေပင်စဝิญဉ်လို့ခေါ်ပင်စဆိုတာ၅ပါးသောအာယုန်ကြီးနဲ့အာယတနာ၅ခုမှာဝิญဉ်တွေဘာဖြစ်လို့သူတို့ကစေတသိက်တွေ
ไม่ชินเลยสรุปว่าตะบอป่องลงอ่ะมั้ยเออเส้น54คู่มาไอ้ดุยปินซ่าวินญ์ตะเสยอ่ะวิ่ดแต่ไม่ชินรู้สึกจานเนี่ย54คู่ก็ชินนะบ่ถ้าอ่ะ20だแม้บาผิดลูกดุยปินซ่าวินญ์หาวิ่ดแต่ไม่ชินเลยสรุปว่าเราน้าแหล่ออกลงอ่ะเออဒီมายี้ถ่าได้อุปิขะตะเอกโกดีอาเฮ้เส้นเนี่ยดิญาติอ่ะเฮ้ดิไม่ก้าวเนี่ยเฮ้ดิရှိတယ်ก้าวเนี่ยเฮ้ดิရှိญาติแกအဲ့ဒီကောင်းတာကိုမကောင်းတော့ဘာမှမပါလို့သူအဟိတ်လို့ခေါ်တာအဲ့တော့ဒီကုပိတာတဟေကုနှစ်ခုအကုဒလနဲ့ကုဒလမှာပါတဲ့ဟာတစ်ခုကဥပချိကျွန်တော်ကမျက်စိကိုဖွင့်လိုက်လို့ကြည့်လိုက်ပြီဆိုရင်ဒီမှာ cherry တူကိုကျွန်တော်ကြည့်လိုက် cherry တူကိုကြည့်ချင်တယ်ဆိုတဲ့အာယုံစဉ်းစားမှုကကျွန်တော်မှရှိတာမဟုတ်ဘူးမျက်စိဖွင့်လိုက်တဲ့နဲ့ဒိုင်းဆိုမှသွားပြီးတွေ့လိုက်အဲ့တော့အဲ့ဒီဒွေပြဆဝင်ကြီးမှာဖြစ်တဲ့စိတ်တွေကသူကဝိကျက်စဉ်းစားကြံလို့သူကဘာပြောလဲဆိုတော့အလိုလိုအာယုံပေါ်ကိုဒါရိုက်ရောက်တဲ့သဘောရှိလို့သူတို့ကဝိကျက်မပါဘူးတဲ့စဉ်းစားမစဉ်းစားပဲနဲ့အခုကျွန်တော်ဒီမှာနေတယ်မလင်းမြန်ဖြတ်သွားတယ်ဆိုဒီလင်းမြန်တော့ကျွန်တော်ကြားချင်ပါတယ်လို့ကျွန်တော်အာယုံထားနေတာမဟုတ်ဘူးလင်းမြန်ဖြတ်သွားလို့ကျွန်တော်ကြားလိုက်ရတယ်ဒါကျွန်တော်ကဝိကျက်မရှိဘူးဒါအဲ့ဒီဒွေပင်စဝင်ရင်တစ်ဆယ်ဒီဘယ်တော့မှဝိကျက်မရှိဘူးလို့သူကယူဆတယ်တခါကမ္ဘာစ54ပြီးတဲ့အခါကျတော့ကျွန်တော်မဟဲကုတ်စိတ်ကြီးပွားမှာ哦မဟဲကုတ်စိတ်က22ခုနှစ်ရှိတယ်တခါတည်းဆိုပေါင်းလိုက်တယ်လောကုတ္တရစိတ်ရှိတယ်အဲ့ဒီမှာလည်းပဲကြီးတဲ့ဇန်နေမှာ5ပါးရှိတယ်ပထမဇန်ဒုတိယဇန်တတိယဇန်ဆွေးဇန်ပြင်စမဇန်မှာပထမဇန်တစ်ခုပဲသူကအာယုံကဝိတက်ကိုတက်ရတယ်ဒါကြောင့်ကျွန်တော်ပထဝီကတိုင်းရှိမယ်ဆိုရင်ပထဝီပဲဆိုတော့အဲ့ဒီပထဝီကိုအာယုံယူပြီးတော့အဲ့ဒီအာယုံပေါ်မှာဝင်ရောက်ပြီးတော့တက်ရောက်ပြီးတော့ကျွန်တော်ယူရတဲ့အတွက်ကြောင့်လို့ပထမဇာမကဝိကျက်ပါဒုတိယဇာန်ကျတော့အလေးကျင့်ကကောင်းလာတော့ပထမဇာမကလေ့ကျင့်ပြီးသားဖြစ်တဲ့အခါကျတော့ဒုတိယဇာန်ကအထက်ကိုကျွန်တော်ဝိကျက်မပါတော့ဥပမာအားဖြင့်ပြောမယ်ဆိုရင်အိမ်တိမ်မှာလှေကားရှိတယ်အမြင်ကြီးအပေါ်မှာဆေးတော့အောင်အိမ်ဘောတက်ဆုံးကိုဆေးတော့အောင်ဆိုတော့ကျွန်တော်တို့ကဒက်ကိုရေတာကိုမမှားပဲနဲ့ကိုယ့်ကိုတုတ်မယ်ဆိုရင်လှေကားအမြင်ကြီးကတုံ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 နဲ့ကြော့ကြော့လန်းနဲ့တစ်ဖြစ်ချင်းကိုတည်တည်ချာချာတက်ရတာလုံနေကြပုံကိုကြတော့ပထမနှစ်ထစ်သုံးတွေကိုသူကတက်တောင်မတက်တော့လှမ်းပြီးတော့သုံးလေးတက်ကနေတက်သွားတာလေသူကအလေးချင်းရရနေတော့ပထမအဆင့်ကိုသူကစဉ်းစားစရာမလိုတော့အဲဒီလိုပဲတဲ့ဒုတိယဇံမှာကပထမဇံကဝိတက်ကကျင့်ထားတော့ဒုတိယဇံတက်ပြည့်စိုးရံမှာသူကအလေးချင်းရလာတော့ဝိတက်ကစဉ်းစားစရာမလိုပဲတန်းပြီးတော့သူကသွားလို့ရလို့ပထမဇံမှာပဲကျွန်တော်တို့ကဝိတက်ရှိပါလေကျွန်တော်အဲ့ပထမဇံမှာက7ခုအဲ့ကျွန်မမေရှင်တို့စက်တက်ကိုဘယ်လိုတွေ့လဲဆိုတော့မိများသွားတာမသိဘူး။မိဝါလည်းကိစ္စမရှိဘူး။ကျွန်တော်ပြောတာပြောတာပေါ့နော်။ဒီမှာလေဇန်5ခုရှိတော့ပထမဇန်၊ဒုတိယဇန်၊တတိယဇန်5ခုရှိ။အဲ့တော့ပထမဇန်ကဒီမှာကျွန်တော်ကတွေ့မယ်ဆိုလို့ရှိရင်3ခုပဲရှိမယ်လေ။ပထမဇန်၊ပထမဇန်ဝိပယ်၊ပထမဇန်ကရိယာ၊ပထမဇန်ကုသိုလ်3ခုရှိသွား။အဲ့တော့ဒီမှာကြတော့အဲ့ဒီဘာမှာပထမဇံရှိတော့ပြစ္ဆမဇံဆိုတော့ပထမဇံတော့ပါတော့ဘူးဒီဘက်မှာဆိုလို့ရှိရင်လည်းကျွန်တော်တို့ကမက်၄ပါးဖို့၄ပါးမက်က၄ပါးဘာဖြစ်ဖြစ်လဲဆိုတော့ဇံနေနဲ့တွေ့မယ်ဆိုလို့ရှိရင်လည်းသောတာပတ္တိမက်ပထမဇံဒရာမြေပထမဇံအနာဂါမြေအဲ့တော့ဇံကလည်းပဲဇံနေနဲ့ပြောမယ်ဆိုရင်မက်ပါလည်းပဲ၄ခုရှိတယ်ပုံမှန်လည်း၄ခုဆိုတော့၈ခုရက်ရှိတဲ့ဒီက၃နဲ့ပေါင်းလိုက်တော့ဒီမှာ၃ဆိုတာ၁၁ခုအဲ့လိုပြောတာလေအဲ့တော့၁၁ခုဟုတ်ပြီအဲကျွန်တော်ကတိသွားပြီဒါဖြစ်ရင်စိတ်ဒီအားလုံးမှာဝိတက်နဲ့ရှင်တဲ့စိတ်ဒီ55ရှိတယ်ဝိတက်မရှင်တာ66အဲတွက်ချင်လို့ရှင်121 155 66ဒါပဲလို့ပြောချင်တာကအဲ့ဒီ55တိတော့ဖြစ်ပါဖြစ်လေ55ကိုကျွန်တော်မှတ်ထားလိုက်ဆိုတော့မှတ်ထားလိုက်ရင်ခလုံးတက်လိုက်မိသွားကျွန်တော်တို့တင်တဲ့နည်းက5 years warranty ကျွန်တော်တို့ပြောလိုက်တဲ့ method ကလေးကိုတခြားမှတ်ထားရင်5နှစ်ကောင်းနေမှာတော့ခံရမယ်။9နှစ်တဲ့ကျွန်တော်ကကျွန်တော်တို့ကမဆိုင်တော့ဘူး။ဒါအဲ့တော့9နှစ်ကြာအောင်ခံတဲ့မျိုးကိုသင်ပါ။ဝိတက်55ကိုဘယ်လိုမှတ်မလဲဆိုတာကအရေးကြီးတာပေါ့။ဝိတက်55ကိုတော့တွက်တက်သွားပြီဆိုရင်ဒါကိုအမြဲတမ်းတွက်တက်နေမှာမလို့။နောက်ပိုင်းကြတော့အပြီးတော့လေ့တဲ့ကွာဝိတက်လို့ပြောလိုက်တဲ့55ဒိုင်းနေတဲ့ဆိုတော့မှတ်ဖို့ကအရေးကြီးတာ။အဲ့ဒီနည်းကိုသင်ပါ။ဒီမှာသင်ရပြုတ်နေတာလေအဲ့တော့ဝိတက်55ကိုခေါင်းထဲမှာကြောင်းဘယ်လိုမှတ်မလဲဆိုတာကိုကျွန်တော်ကအခုပြောမှာအဲ့ဒီဟာကတိတ်အရေးကြီးတာပေါ့အဲ့တော့စာအုပ်ထဲမှာဝိတက်ကိုဥပမာဘယ်လိုပေးသလဲဆိုတော့တဲ့ပြားလေးတစ်ကောင်ရှိတယ်ကျွန်တော်လည်းပုံကတော့ကောင်းတော့မဆွဲတာဘူးပြားလေးတစ်ကောင်ရှိတယ်ဒီမှာကျွန်တော်ကပန်းပွင့်ရှိတယ်ပြားရဲ့သဘောကဒီပန်းပွင့်လေးကိုလာပြီးတော့သူကဝိရီဆုပ်ရတယ်
วิสุบิโรมาตัวตุพยาเองตัวบิโรพยาหินลูกันดีไอ้รอเศร้าเท่ามายิ่งท่าละกันพยาบดงลีหาเลยปังสิเดเนียวนับเราปังเวมุลีรู้ตัวสุดเลยไอ้รู้ลาลาโกวิเทนลูกคอยวิสาราจะรอไอ้รู้มาเวรู้อะไรรู้จ้าจีปังเวยุนสุนนะวิสาราซาบิโรดีปังเวมุลีสิเดเนียวโกลาลาโกวิเทนลูกคอยรู้เศร้าเท่ามาကျွန်တော်တို့ကိုဥပမာပေးထားတော့အဲ့ဒါကိုမူတည်ပြီးတော့55ခေါင်းထဲမှာကြံတဲ့မျိုးကိုကျွန်တော်စဉ်းစားတော့မှာအဲ့ဒီမျိုးထွင်ရမှာအဲ့တော့ထွင်တဲ့အခါကျတော့ဝိတက်ကိုမြင်လို့ရှိရင်အမှတ်ရပါတဲ့ပြာပတုံးနဲ့ဟောကျွန်တော်ရေးတော့မယ်နော်ပြာပတုံးပြာပတုံးဒါဘာဝိတ်ပေါ့ဘာဝတ်ပေါ့အဲ့တော့ပြာပတုံးလို့ကြီးလာဓမ္မမရှိလို့ကြီးတယ်လေပါးသောဆိုတာဇာသပရိဏံပါပပရမဩငါပတုံးဟာအနာသာ55ဟောရွယ်ရွယ်လေးဝိတက်လို့ပြောလိုက်တယ်နဲ့ပြာပတုံးလို့ခေါင်းထဲမှာဒိုင်းနေနဲ့မှတ်လို့ရှိရင်ပြာပတုံးဆိုပြာနဲ့ပါသောနဲ့ပါသောတခု55မှတ်ထားဝိတက်ဆိုရင်55လို့ဘာမှဖြစ်တော့တကထမှတ်ချင်းနေတယ်ဆိုရင်ဒီဘက်မှာကျတော့ပန်းဝတ်မှုပြောအဲဒီမှာကြာသပရိဏံမဟုတ်တော့ဘူးအဲကြာသပရိဏံကဖြစ်အောင်လုပ်ရမှာအဲ့တော့ပန်းဝင့်ဖို့ဆိုလို့ရှိရင်ဒါဘုဒ္ဓဘူးနံဖြစ်နေပြီအဲ့တော့ကျွန်တော်ကဘာလုပ်လဲဆိုတော့ကျွန်တော်ကပြောင်းမြန်ပြန်ပြန်ပန်းမှုံဟောပန်းမှုံဆိုတော့ပန်းမှုံလေးတွေနဲ့ဝေဖြာနေတဲ့ပန်းပေါ့အဲ့တော့ကျွန်တော်ကသူ့ကိုပြန်ပြီးတော့ရေးလိုက်အဲ့တော့ပန်းမှုံဝေပန်းမှုံလေးတွေဝေဖြာနေတဲ့ပန်းဆိုတော့ဟောဒီမှာကျတော့ပါသောကြာသပရိဏံကမောင်စရာနဲ့ကြာပြင်းနဲ့ပါပဗမမကဟောအဲ့ဒါဆိုရင်မှတ်ချက်ကိုရတယ်အဲ့တော့ပြာပတုံးကိုမှတ်ချက်မှမမှတ်ချင်ပန်းမှုံဝေဆိုတဲ့ပန်းလေးဝင့်ပုံရှိတဲ့ပန်းလေးကိုဖတ်ရင်အဲ့ဒီဝိတက်ဒီ55ဆိုတော့ခေါင်းထဲမှာကျန်နေတော့တရေနိုးလာပြီလို့ရှင်တယ်ပြီးတယ်ကျွန်တော်နီးနဲ့တင်ထားတဲ့လူကဝိတက်ဘယ်လောက်ရှိတယ်ဝိတက်နဲ့ရှင်တဲ့စိတ်ကြီး55ဘယ်လိုမှတ်လဲတရားတွေကမှတ်တာကဘယ်သူမှအပြည့်မရှိဘူးကိုကကိုလောက်ကြံပြီးမှတ်တာဘယ်သူမှကိုတရားလာဆိုတော့အရေးကြီးတာခေါင်းထဲမှာမှတ်မိဖို့မှတ်တဲ့ memory hook လေးတွေကိုထွင်တတ်ဖို့အရေးကြီးတာအဲ့တော့ကျွန်တော်တက်တက်ထွင်ရတာပေါ့ပြာပတုံးဆိုရင်55အဲ့တော့ဝိစာရဆိုတာအမြဲတမ်းဝိတက်နဲ့ရှင်တဲ့အခါကျတော့121တိထက55နဲ့လို့ရှင်66ဒီဝိစာရဆိုတာလို့လို့သိသွားတာအဲ့တော့တခါတည်းနဲ့မှတ်တယ်အဲ့လိုကျွန်တော်မှတ်လိုက်မယ်ဆိုရင်တဲ့ဝိတက်ဒီတဲ့55ဒီပါဝိစာရဝိสารာတော့ခုနကျွန်တော်ပြောသလိုပြောင်းမြန်ပြလိုက်မယ်ဆိုရင်ရတယ်ဝိสารာဆိုလို့ရှိရင်ဒုတိယဒီခုနတို့ပဲသူကလည်းပစ္စဝဉ္ဇမမပါဘူးသူကပထမဆံမှာသူကမပါဘူးဒါတွေတွေ့တဲ့ဤတွေကတော့အခုနေရှင်းပြနေကျွန်တော်ကနောက်ထပ်3-4ပတ်နဲ့ပြီးမှာပေါ့တော့ဓမ္မမရှိတော့အဲ့ဇာတိတွေပြေးထားတယ်အိမ်မှာကိုယ့်ကိုပြန်ပြီးတော့ချီးချီးတဲ့အခါကျရင်နားမလည်ဘူးဆိုရင်ကျွန်တော်မေးလို့ရတာပေါ့ဒါပေမဲ့ခုနတွေ့တဲ့ဤကလွယ်လွယ်လေး55ဝိတက်တစ်ခုပဲမှတ်ထားရင်ဝိสารာကြည့်ရင်121 156ပြောပြောင်းမြန်ပြီစုံကနန်းနဲ့မှလည်းနန်းဒါဒီပဲပွာတော့ဒါက66ဝိสารာနောက်ခုကျွန်တော်ကွာမယ်အဲ့တော့ပဲကျွန်တော်ပြောမယ်เนาะဘာဆံဝဲလည်းမဖြေဘူးဆိုတော့လေဒါပေမဲ့ပြန်ဖတ်လိုက်ရင်ဒီဇာတ်ကိုကြည့်လိုက်သဘောတွေပေါက်သွားမှာပါအဲ့တော့ဝိရိယကိုကျွန်တော်ပြောရအောင်ဝိရိယဝိရိယကြတော့ဝိရိယနဲ့မရှင်အဲ့ဒီဝိရိယတော့စိတ်ကိုအရေးကြီးပါတယ်တဲ့ဝိရိယနဲ့မရှင်တဲ့စိတ်နဲ့ရှင်းနေစိတ်ကြလေအဲ့တော့ကျွန်တော်ကဘာမှမရှင်းခင်အောက်မှာကျွန်တော်ကလင်္ကာလေးအဲ့ဒီလင်္ကာလေးကကိုယ့်အကူကြံဖန်းပြီးထုတ်ထားတာအဲ့လွယ်လွယ်ရောလွယ်လွယ်လေးပဲဆိုတော့ဝုတ်ထောတဲ့ဝုတ်ထောနဲ့ဝါဟာဟာဝါဟာဆိုကြီးတာလေအတိထုတ်ပတ်ကကြီးတာပေါ့အဲ့တော့ဝုတ်ထောဆိုတာကကျွန်တော်တို့ဒီဓွာရဝဇန်စင်စရဝရဝဇန်စိတ်ဒီဟာတွေကဝုတ်ထောတယ်အဲ့ဒီဘုဖို့ဆိုတာလည်းနဲ့ဒီအတိတုပ္ပာဒီစိတ်ကပြဇာတော်ဝဇန်းနဲ့ဒီအတိတုပ္ပာစိတ်မှာဝရိယအမြဲရှင်ဒီမှာတဲ့အဲ့တော့ပြောထပ်ပြီးတော့ဇနီးနဲ့မှတ်ချင်ရင်ဝါနှလုံးမှာတဲ့ဝရိယအမြဲရှင်ဒီမှာတဲ့ပါလေဝါနှလုံးဆိုတာကလေဒီမှာအာဟိစိတ်ဒီထဲမှာအာဟိစိတ်က18ခုရှိတယ်အဲ့ဒီ18ခုမှာ16ခုကဝရိယမှာဝရိယရှင်းတာနှစ်ခုပဲရှိတယ်။အတိတုပ္ပာဝါဟာဟာဝါလုံးနဲ့စတယ်။ဝုတ်ထောပြန်စတော်ရဝေစံ။အဲ့ဒီနှစ်ခုကဝါနဲ့စတဲ့အတွက်ကြောင့်သူတို့ကိုဝရိယအမျက်ရှင်တယ်။ဘာလို့ဆိုရည်ရဲဆိုတာကလေဝရိယပါတယ်အမှန်။နော်။
เนเน่นี่อ้าทุบอยู่ชี้อะไรก็ไม่ต้องมารู้จนว่าลิงาลิ้นเนี่ยเปล่าท่านอาจารย์รอวกท้อเนี่ยว้าฮ่าฮ่ามาวริยาอเมียชินดีมากเราจะดีมากชิ้นว่านรงป่าเลยสิจิมาวริยาอเมียชินดีมากเออดาตัวเล็กได้ขาดจากโตวริยาสวดคนเสตโตเนี่ยวริยาเสตติปาลาวิสุนตุเนชินเนสิปาวนิคนเสตโตเขาบาลีคนเสตโตนุติบาลีไอ้นี่คนเสตโตกองนั้นมาจ้างกลุ่มมาเมสระอาทิกาเยจีนาเลยดูจันโรวิเดกุปามงเวเนจันโรพยาบรุงเนี่ยมาพิจารขาดจากโรดูจันโรวริยาเลยวริยากะตุเนชินาลีกะแต่ยีนูลามีจันโรอเมียเปียวเลยคนเสตโตมาเดนี่ลุยลุยเลยยากาศรากะคนเนี่ยตูเดยาเปล่ากูท่องให้รู้ใช่อังกฤษกันลงโต้เนี่ยดูเด้ยี่ไรมันจะเสร็จตัวยี่รู้มาถ่ายไอ้รู้มาเด็กจะโอ้วันนี้ยาเปล่าตัวสาวไปยาวมาหัวอะไรเส้นอะไรของนี่กูเชนนี่กูเนี่ยมาเจอนี่เลยเทคนิคเมมโมรี่ที่กูตีเมมโมรี่ฮุกกูตีตัววิสุยเนี่ยวันนี้ยาเสร็จตัวเนี่ยเช่นใดเช่นใดดีสิบห้าคนเสร็จตัวเนี่ยล่าเช่นนั้นสระเป็นรู้รู้มาเลยสระรู้รู้เลยที่เธอมาปาบิดาคนยากาวดีคนนี้เนี่ยอังกฤษคนนี้เนี่ยดูเด้ยับเลยดีฮาราลูท่องให้รู้ชื่ออังกฤษลงตรงเนี่ยดูเด้แล้วจะมาวิริยะเสร็จได้เนี่ยเช่นนั้นสิบวันนี้คนนี้เสร็จตรงเปล่าเลยอามากะอภิเบกเออกูว่ากูตัวเดียดำตัวเดียวเราจะพบเปล่าอย่างสาพัฒนาไปก่อนเออยี่จีได้เอลูลีมาท้าวยี่จีได้ลีแล้วเราสุจรณ์ตีว่าเราน็อตตูจรณ์กว่าพี่จีเราจรณ์กว่านี่จรณ์เต้นเนี่ยนี่เดียก็มาพิมาเต้นเนี่ยนี่เนี่ยมาดูจรณ์ว่าแค่นั้นนี่จรณ์ว่าเต้นนะเราบอกพ่อพี่ยาสวนเนี่ยเยอะสักก่อนเนี่ยมาทีจะเน้นๆลีรับผิดชีวิตเปล่าเลยจนโน้ตเนี่ยนี่ก่อนเนี่ยมาสวยอุจจานเลยเออปีที่อุตัวรอปีที่อันเนี่ยสวยเปล่าเลยสิเจริญเนี่ยเสร็จมาตัวบ้านสิบปองชอบสิเนี่ยแต่ว่าไม่ใช่รถที่ลามีเนาะอุปนิสัยตัวสาธารณ์ตัวเรื่องดูๆเจ้าหน้าที่งานไปหาดิเจ้ามาอะไรก็ตามทีตัวบ้านตาสิบปองเจริญเนี่ยเสร็จมาอารมณ์ชอบสิเนี่ยนะป้าชีไม่ยอมรู้สิเออเราเปลี่ยนยุคที่มาเห็นกูได้รู้เที่ยวสวยไหมสวยลุกเอ็มมาจันรุตัวมันน่าตาสิกาดีมากันดีกูดีมากันอะไรจันรุมาตัวมันน่าตาเขาคนนี้ตันยีนาเด็กกูฮัตติโตกันเด็กกูดีมาเอ็มอะไรชอบเราฟังอะไรดูสิชอบเส้นหนักสิอะไรจันรุเปลี่ยนไม่ยอมรู้ตัวมันน่าสิกาชอบเส้นหนักดูสิเด้อเอ็มตัวมันน่าสิจีเจ้ามาตูเนี่ยไม่ใช่นะก็ดอดมือสระดอดมือมาเป็นรู้มาตอนนั้นดอดนะเป็นอะไรมาเป็นรู้มามาพี่โอ้นี่มีอะไรสิส่วนเราตอนนั้นนักคู่ก้าวเงินด้วยนักคู่เออเราไอ้คุณพี่ข้าศึกเนี่ยอารมณ์ฟังเรื่องสิ่งเนี่ยจันทร์รู้อารมณ์สิคนเสรีเนี่ยปีนี้ไม่ใช่เออเราอย่างนั้นเสร็จเลยคนเสนอเงาเส้นติดปอเรางาเส้นติดกับปีนี้ไม่ใช่เนี่ยเออเราเลยรวยๆนี่แบบมาเดนี่อะကျွန်တော်ပြောရလားပီတီပီတီအဲဘေးရင်ဆရာနီးတယ်လေတိတ်တုံးကြတာပြီးတယ်မှာကျွန်တော်ကတိတ်ကိုသဘောကြတယ်ဒီဘေးရင်နီးဘေးရင်နီးလေးနဲ့ဆိုတာပီတီတဲ့ပပပမမငါနော်ဒါဝဲဘူကကျွန်တော်တိတ်နေတယ်50နဲ့တိတ်ပီတီနဲ့ရှင်နဲ့စိတ်ပေါင်းတယ်50နဲ့တခုဘယ်အချိန်လာမင်းမမှားရဘူးပီတီဒီပီတီဆိုတော့စိတ်တိတ်ဒီစိတ်50တစ်ခုနဲ့အမြဲတမ်းရှင်ပါတယ်ဒီမှာလည်းကျွန်တော်ရေးထားပါတယ်ပီတိဆိုတာဇာတိနာတိဆိုတာတင့်ဒါပဲအဲ့ကျွန်တော်အဲ့ရှင်အဲ့ဒီတံမျိုးကနေရရှင်တွေ့တဲ့နေကျွန်တော်တို့ဆောင်းဝတ်ဖြေတော့အဲ့ဒါတွေကမသိတော့လေအဲ့ဒါကိုကကျွန်တော်ကဒါကိုကကိုထွင်ထားပြီးတော့ဓမ္မမရှိလို့ကျွန်တော်ပြန်ပြီးတော့ကမျှဝေတာပါနော်ကျွန်တော်တို့ဆောင်းထဲမှာဓာမျိုးတွေလုံးဝမရှိပါဘူးမရှိတော့ကျွန်တော်တို့ကအသေးမှတ်ထားတယ်အဒီမှာတော့မဖြစ်ဘူးငါအတက်ကလည်း30အတော်ကျော်လာပြီအဲ့တော့ခေါင်းထဲမှာငါဘလို့ကြောင်းမလဲကိုယ့်ကိုထိုင်ပြီးတော့စဉ်းစားတယ်အဲ့ဒါကြောင့်ဆက်ပြန်မရှိတာဘာမှစိတ်မပူဘူးကိုနီးကိုကလည်းကိုကြည့်တယ်ဘလို့စဉ်းစားနေရအဲ့လိုစဉ်းစားတော့ခေါင်းထဲမှာကြံတော့မှဩအပြီးဒီမှာနည်းနည်းအသက်ရှူရေးချောင်းလာတယ်အမှတ်မိတာအမှတ်ပြီးတော့ပျော်လာတယ်ပျော်လာတော့ထပ်ပြီးတော့လေ့လာခြင်းအဲ့တော့นี่เนี่ยไม่ตีไปเนี่ยแจ็ดท่าတော့เปลี่ยนစဉ်းစားတော့ပြည်ကြီးကဘယ်လောက်နဲ့ရှင်လဲဆိုတော့စဉ်းစားတော့မရတော့စိတ်တရားညစ်စိတ်တရားတော့ဆောင်းကိုမကြည့်ချင်တော့ဆောင်းမကြည့်ချင်တော့အဲ့ဒါဆာမဖတ်တော့အဲ့လိုဖြစ်ကုန်တာအဲ့တော့ပြောတယ်ဆိုတာကနားလဲပြီးတော့ချက်ချင်းပြန်အမှတ်ရတဲ့အခါကျတော့ပြန်ပြီးတော့တတိယရတာလေအဲ့တော့ကျွန်တော်ကအဲ့ဒီတတိယရဒီကိုကျွန်တော်ကထွင်ထားတာ
อะไรก็ปีที่ดีเนี่ยงาเส้นเนี่ยจะมีโดเสกตัวเนี่ยเชื่อมาเดลจะน้องพัฒนาไปรู้พัฒน์เลยปีที่ดีป้าสาวดีตาเรนันปีที่เจ็ดสิบหกครับปีที่เจ็ดสิบหกเอ็ดจะน้องทำมาตานอบจะน้องทำสังทำพี่วินวินลานี่อะไรคุณเอามาดิจะน้องได้โอ้เสียเต้เต้เดมาจะน้องพี่วินเนี่ยที่เป็นคนเราสังทำยาวลากี้เหรอแต่สาวดีสังอดีสังสุรากสังทำสันดาเลยอะไรได้ไหมที่มาสตัวเราเชื่อถือกูแม้กูเนสเซคนระบาดโรคระเซจิมาไม่เชื่อเนสเซนผิวสันดากาดีแม้กูเซนเนสเซคนระโรคระเซต้องจะงามาอเมริกันสันดาเชื่อถือเขาตอบบอกสันดาไม่ใช่วุ้นเส้นไปเลือกจะนอนประเทศมาซังยามประเทศมาซังโลจิมาเดตัวดาบดีแม้กูจ้าจิมาเรื่องสระสันดาเชื่อถือกูแต่ยังเอริกาวเนี่ยกูดูเซจิมาสันดาอเมริกันลายสันดามาปารากาดีโอ้มาปุ่มมันยิ่งรู้จะนอนพิโอยาวซาลงเนี่ยซาลิงปาร์เรซิจิมาสันดามชิบาร์เอลูริฟัตตาเตยด้วยแล้วจันโรอากุโดเซเดอจิลาอากุโดเซเดมาโอมุเซอุเบกาเตโกวิสิเกซาตามิโอเซอุเบกาเตโกโอเนซาตามิโอเซวิสิเกซาส่วนซาลงซาลิงปาร์เรโอเดซามาเลเวซาลงเนปาร์เรแล้วเอดิซาลงเนปาร์เรซิจิมาสันดามชิบูโลมาตาไลรวยๆเลยแต่ยังไม่รู้ซาลงซาลิงปาร์เรสิจิมาสันดามชิบาร์เลยแต่ยังไม่รู้วิสิกิสามาห์มาซาลงนี่ปาร์เรซาลิงปาร์เรโอดิสามาซาลงนี่ปาร์เรวิสิกิสาโอดิสานอร์คาอาเฮสิจิมาเลยสันดาลงมาชิอาเฮสิจารพยัตนาเตปีซาลงซาลิงมาปาร์เรโอ้ไอ้นี่มาตัวใหญ่ไอ้มาซินาร์โรจะเป็นยังชุดต่อไปไอ้รอเป็นโลกเรื่องอะไรซาลงซาลิงเนี่ยไอซิกุเซซายามิสโอ้นอร์ดตีตัวไอซิกะเซชิบาเซชิบาอุดรุยเลนเลยเซชิกูว่ากูน่ากูเจอดาราก้าซาลงซาลิงปาร์เรสเซจิมาซานามิชิบาอุสว่าไอฮิกุกูว่าอยู่เซชิเนจิไลเซชิบาโตไอฮิซิกาเลเวซาลิงปาร์เรด้วยเจ้าตูก้าซานามิชิบูรุบิลูโอ้เอร์เนเนเตต้าวาระกูเออซาลงซาลิงปาร์กาโมหมูเสกันเนคูวิชิกิสันเนอุดิสันเนอไอเสสเซชิบาโกอไอเสสลุมขอรู้พยายามเปลี่ยนขอเลยไอเสสเซชิบาไม่รู้เซชิบาโดไอเสสรอตัวเลซาลงซาลิงปาร์เลยดีที่มาซาลิงส์รอเออโกเปียวท่าเรฟอร์มูล่าเรวินตัวรอกว่ามาเรรวยตัวดีแต่จำไม่รู้ซาลงซาลิงปาร์เลยเสติระวิชิกิสันอุดิสันเนเซชิบาโดไอเสสที่มาสันดาไม่ใช่กูเอร์ตัวเล็กขนาดนั้นสันดาเนี่ยชินเดเซดีท้าวเซนเนปุ๊มชินนากันเนสเซไอซิกาเซชินดีเซชินเนี่ยวิซิกิซาเตเนี่ยอุดิซาเดบอลนเซบอลนเซียไม่ชินนะโอบีนาดานเนี่ยกิซามบีดูท้าวเซกูเบลูมั่นเลยสุราลาบิอามีเอร์ท้าวเซกูมาดอท้าวเซกูเบลูยิเลยสุราสันดาลีมาสันดาเออซาลิงสุราซิกส์ฟอร์ที่เราจะรับฟังเนี่ยสันดาสรซาลิโอนาตานะสันสรนาสรกูนะเวนดินะเวนสรกูบอเออ69เอลุจัมพันโดผ่านได้เออจนมาตะเนี่ยตะบาวะจ่าจินมาတော့จ่าดิดาเมเมมอรี่ฮุกลีโดอ้าไปได้ด้วยจองเอดโลเนี่ยผ่านยินปูပြီးတော့ခေါင်းထဲမှာဆွဲတော့สันดาလို့ပြောလိုက်ကိုကအဲ့ဒါလို့ခဏ3 4ကာလ revision ပြန်လိုက်ရင်အဲ့ဒါတွေကဆွဲတော့ခေါင်းရဲ့သဘောကလေအုံနှုတ်ရဲ့သဘောကအေးမဟုတ်ကဟုတ်ကပေါက်ပြဆိုကခေါင်းကဆွဲတာဟုတ်ကဟုတ်ကတွေဆိုကောင်းမဆွဲဘူးအဲ့တော့မဟုတ်ကဟုတ်ကတွေကြံဖန်ပြီးတော့ကွာအဲ့လိုလုတ်တဲ့အခါကျတော့ခေါင်းကအုံနောက်ကလည်းတိတယ်အဲ့မဟုတ်ကဟုတ်ကတွေမှတ်တော့မှသူကပိုမှတ်မိတာအဲ့ဒါကြောင့်ဒီမှာစန္ဒကိုလည်းပဲရေးပုံရင်းကြီးကစလိန်နတ်တ်ဆိုတော့လေစလိန်က6နတ်ဆိုတော့9ဝင်း9နဝင်းဆိုကို69စန္ဒနဲ့ရှင်တဲ့စိတ်ပေါင်းကြီး69လို့မှတ်လိုက်လို့ရှိရင်တော်တော်ခေါင်းထဲမှာကြံတယ်အဲ့ဒါကိုကျွန်တော်ပြောတာကစန္ဒဟုတ်ပြီနောက်တစ်ခါတော့မှအဲ့ဒီမတီးသေးဘူးပကင်း6ပါးလေအာတက်စာဝူကြီးစံအတီးတူလီ6ဆိုဒီဟာတော့ဥရနနောက်ဆုံး6ခုပေါ့အဒီမောက်ခါအဒီမောက်ခါဆိုဆုံးဖြတ်ချက်ချအဲ့တော့ဝိစီကိစ္စဆိုတာဇဝေဇဝါဖြစ်တယ်ဆိုတော့မောမူစိတ်မှာလေဟိုဟာလာဇီယာလာဆိုတော့သူကဒါတော့ရှင်းတယ်ဝိစီကိစ္စဆိုရင်အဒီမောက်ခါမဖြစ်ဒီမောက်ခါစိတ်ကိုပိုင်းခြားပြီးတော့ဆုံးဖြတ်တဲ့စိတ်ကအဒီမောက်ခါအဲ့တော့ကျွန်တော်ကဒီမှာကျွန်တော်ကြည့်ပြီအာတော့ပနာ30မှာတဲ့
วิสิกิสานเนี่ยด้วยปิสาวุญญะเสียจารย์เราอธิมาภาไม่ใช่รู้แกเออลิงานี้เนี่ยที่เราหมั่นแกจารย์เราวิสิกิสาด้วยปิสาอธิมาภาไม่ใช่ล่ะถ้าบาบิโลไม่ใช่เนี่ยวิสิกิสาตันตระผิดแต่ตัวเจ้าไม่รู้จารย์เราอธิมาภาไม่ใช่รู้ด้วยปิสาวุญญะဟုတ်တယ်လေသူကအားဟိတ်စစ်တယ်လေသူကအာလောဘအာဒေါသမရှိလောဘဒေါသမောဟနဲ့ဖြစ်သူကအားဟိတ်ဆိုတော့ neutral mind ပေါ့အဲ့ဒီသူကအဲ့ဒီ neutral ဖြစ်နေပါဆိုသူ့ကိုဖြစ်လိုက်အများအားဖြစ်ခါရင်းကြီးပဲကြည့်သောမနတသံဃိရဏနဲ့သောမနတဟတိတုပ္ပကေကတွဲလို့ကျန်တာကအကုန်လုံးဥပိ္ပခါရီဒါဥပိ္ပခါရီဆိုတာကဥပိ္ပခါဆိုတာလေဘာမှဆုံးဖြတ်ချက်ချက်သူအလဲမနေတာမလိုက်မှလားမလိုက်ဘူးလားအဲ့လိုမျိုးကြီးအဲ့တော့လိုက်မယ်ဆိုရင်လည်းဒါသူကဆုံးမဖြတ်ရှိတယ်မလိုက်ဘူးဆိုရင်လည်းဆုံးမဖြတ်ရှိတယ်လိုက်မလို့လို့မလိုက်ဆိုရင်ဥပိ္ပခသမားကြီးအဲ့တိုင်းပဲဆိုတော့အလေလက်ဆိုတော့ကျွန်တော်မှတ်ထားမှာကအဲ့ဒီဒွေပင်စာဝင်ရင်30ခုနဥပိ္ပခရေပါတဲ့ဟာလေးရှိတယ်အတိမောက်ကမပါဘူးတဲ့ဒါ58ဖြစ်သွား58ကိုကျွန်တော်ဘယ်လိုလုပ်မှန်းအတိမောက်ကဟောအဲ့ဒါလည်းကျွန်တော်ကစဉ်းစားရမယ်အဲ့တော့ဓမ္မမေရှုရအဲ့ဒီအားလေးတွေကိုမှတ်ထားလိုက်လို့ရှိရင်ဆောင်ဝဲဖြစ်တဲ့အခါကျတော့အာမတန်ကျွန်တော်တွေသွားလို့ဒီပြန်မစင်းသားဘာဆောင်ဝဲဖြစ်တဲ့အခါကျဘောင်းကရှုပ်နေရတဲ့ကြားထဲမှာအဲ့ဒါတွေပြန်ထွက်နေရလို့ရှိရင်ပြီးမှာမဟုတ်ပါဘူးအဲ့တော့အဲ့လိုကျွန်တော်တခါတည်းမှတ်ထားလေအဲ့တော့အတိမောက္ခာဆိုတော့ကျွန်တော်တို့ကဒီမှာ58ဒီဟာကို58ကိုအတိမောက္ခာနဲ့ဘလို့ရှင်တွဲမလဲဆိုတာကတော့ honestly ကျွန်တော်ဝိနီးချလို့မရဘူး။ဇပင်ကကျွတ်တော့မဆိုခဏရက်ထားလိုက်တယ်။ဘာလို့လဲဆိုတော့ဆက်စဉ်းစားရင်ကောင်းပြောင်းတော့မှာကွာ။အမွှေးလေးနည်းနည်းကျန်တာလေးကိုတင်းထားတော့အဲ့တော့ကျွန်တော်ကလင်္ကာနဲ့ပဲမှတ်လိုက်တယ်။ဝိရှိကိစ္စတွေးပင်စာအတိမောက္ခမရှင်ပါ။အဲ့လိုပဲကျွန်တော်မှတ်။ဒါမှတ်လိုက်တဲ့အခါကျတော့ကျွန်တော်တို့အခုပြန်သွားမယ်ဆိုလို့ရှိရင်ဓမ္မမေရှုတို့တံပြောကဒီမှာကျွန်တော်တို့ဒါလည်းပြောပြီးပြီဒါလည်းပြောပြီးပြီးပြီးသွားပညာသမားဆက်သုံးဝင်စေတသိက်ပြီးမှာဘယ်လိုစိတ်ရှင်တယ်လဲဆိုတော့ကျွန်တော်ပြောပြီးတဲ့အခါကျတော့နောက်အပတ်ကျလို့ရှိရင်စေတသိက်တွေတွေ့တဲ့နေ့ကကျွန်တော်တက်စာဝီပြီးစန္ဒီအဲ့ဒီဟာတွေကိုတွေ့တဲ့နည်းလေးတွေကိုဖော်မူလာကရှိပါတယ်ဒီမှာကျွန်တော်တို့ဓမ္မမေရှင်တို့ကျွန်တော်ပြတဲ့အဲ့ဒါလေးတွေဖော်မူလာတွေ့တဲ့နည်းလေးတွေပြီးသွားပြီဆိုလို့ရှိရင်အဲ့ဒါတွေ့တယ်ဒီမှာပုံလေးနေတာအဲ့တော့ကျွန်တော်နောက်ပါမှာအဲ့ဒါလေးကိုကျွန်တော်ဆက်ကြပါမယ်အဲ့တော့ဒီနေ့တင်ထားတဲ့မှာလည်းဓမ္မမေရှင်ရဲ့စာရီဆာရာ kitchen တော့ပေါ့အဲ့တော့ဒါကကျွန်တော်ကြည့်လိုက်လို့ရှိရင်လေအနေနဲ့ညာနေတာဆေးထဲမှာတမလေးငါပြောနေတယ်ဗျာအကုန်လုံးသောနာပါနေမှာဖြစ်ကုန်တာအဲ့လိုကြည့်လိုက်တဲ့ကာကြော်လေးဟုတ်ပါဘူးစီစီအားလေးပြောအောင်ဓမ္မမေရှင်တို့ဘူးတိဆိုင်ဖို့ရနော်ဘူးတိဆိုင်လို့ရှိရင်လေဘူးတိကိုလက်သေးနဲ့ဆိုင်လက်သေးရလေးဒီလိုလေးနဲ့ဖြစ်အာဓမ္မမေရှင်တို့ကြည့်လိုက်အဲ့လိုလေးทีนามิเนี่ยนလုံးนี่ดาการสปาร์คเนี่ยไวท์ไวท์โดไวท์โดไปผมว่าจะบูดี้เลตินเนี่ยใส่ท้าได้တော့เลตินอย่างนี้ဖြစ်တယ်ကျွန်တော်သိပြီဒါကတော့ညတော့မှာကျွန်တော်နောက်ပါကြမှာစကြတော့เนาะဒါကြောင့်ဒီနေ့ဆိုဒီကိုပြရည်ရမယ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 ်ဒီပြန်ဆရာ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 ဒီနေ့ရိုက်ပြီးနေစာတော့ဝေယဝိစာကုသိုလ်စေတနာတို့ဒီလကောင်အကျွန်ုပ်တို့အားဖြစ်လျာသူကတိဘုံဘဝတိုင်း၌ဉာဏ်ပညာသမြက်တော့ပုဂ္ဂိုလ်များဖြစ်အောင်အထောက်အပံ့ဖြစ်ပါစေသတည်းတို့ဖြင့်ကြဝါမြစ်စီမဘဝဆုံး၌
กาเนติวานิปิสงโตราชเมกราชปูญญาอิสวาโตทัพปันติปิปาสิตติยะนิยุจายาโตกุตุภูปากะภูมีปัสยาตมะญาณิตวาตุเสตโพตรินาสิจาคุณโตลุนาเจมาตัตวาอังคุอาอัญญาภิริวาโกอิมาโลจาจาเนยาอัญญาอัญญาอัญญาโยมุจจาโกโลตาริวตาริวตาริวอาโลจาจาเนยาอัญญาอัญญาอัญญาโยมุจจาโกโลตาริวตาริวตาริวอาโลจาจาเนยาอัญญาอัญญาอัญญาโยมุจจาโกโลตาดุตาดุตาดุพุทธาตาตนาสิระเกิดเจตุพุทธาตาตนาสิระเกิดเจตุพุทธาตาตนาสิระเกิดเจตุตาดุตาดุตาดุอาลุสิชันนันยังคุยชันนันที่สุนทรภัณฑ์ใช่ไหมครับ